အာလုံးနေကောင်းကြရဲ့လားအဆုခလေးကောဒက်ဆော်တော့အွန်လိုင်းကကြည့်နေတာဖြစ်တော့ကြောင့်မလို့လူငယ်လူကြီးအားလုံးပါမယ်လို့ယုံကြည်တယ်မင်းတို့ကွာလို့အွန်လိုင်းကတော့ရင်းနှံ့လို့တပ်ပေါကီတပ်ဆွာကီဒုကကွာနေလို့အားလုံးတော့အားလုံးအတွက်နှုတ်ကပတ်တော်ကိုစေလွှတ်ခြင်းနဲ့လောပါကူအတဲ့ောက်ကနည်းရဒဟိတာကဆော်နီလို့ကြက်ပြက်တနာအကြည့်ကြီးတွေကိုဘလို့ရင်းဆိုင်မလဲဆိုတဲ့ကောင်းစဉ်ဖြစ်ပါတယ်ဒီနေ့တာကဆော်အခုဒေါ်လေးကတက်တော့နေတာကိုတာခဲအတွတ်မှုဒီဖန်နေဘကကွာဆက်မယ်တို့လေ ဒီကောင်ကတော့ကြကြီးကိုပြောင်းလဲဖို့ရန်အတွက်ကိုယ့်ရဲ့အသက်ဓာတ်ထဲမှာဂျုံတွေ့ရတဲ့ပြဿနာတွေကိုမဖြေရှင်းလို့မရပါဘူး။ဒီတော့ပကစော်တလေးဟိုခိုးဝင်တယ်၊ဒါလို့ပပကွန်ဆူမတာကိုတာကနေပတကွာဆမဲ့နီတသေးပါ။ကိုယ့်ကိုကိုယ်မပြောင်းလဲနိုင်မဲနဲ့သူတပါကိုသွားပြီးပြောင်းလဲပေးလို့မရဘူး။ပတစော်တလေးပတာပဲနဲ့ပစော်တလေးပေါကတာတသေးပါ။လူတော်တော်များများကကို့ဘင်းနာကအရာတွေအားလုံးကိုပြောင်းလဲချင်တယ်၊ဒါပေမဲ့ကိုယ့်ကိုယ်ကိုတော့မပြောင်းလဲချင်ကြဘူး။ အဒါတဲ့ကင်းနီဘဝဒပေါကညောတိဖန်နေပဲ့တော့ဆောတလေးတက်လို့ဦးလူပကပဘာစဒနာကင်းနီပဲ့တဲ့တော့ဆောတလေးပသပါယေရှုခရစ်တော်ကတော့ကျွန်တော်တို့ရဲ့အသက်တာထဲမှာအရင်ပြောင်းလဲဖို့ရန်အတွက်တောင်းဆိုပါတယ်ကဆိုင်ရှုခရစ်ဒူအဝဲတဲပွားလို့ပကပဆောတလေးပသလို့သုခချနေလားကိုယ့်ရဲ့အသက်တာမပြောင်းလဲပဲနဲ့ကိုယ့်ပတ်ဝန်းကျင်ကိုဘလုံးမပြောင်းလဲပေးနိုင်ဘူးပဲ့တော့ဆောတလေးပသမနဲ့ပဲ့တော့ဆောတလေးပွားလို့ပခုပခတ်တိပါကိုယ့်ရဲ့အသက်တာကိုပြောင်းလဲခြင်းဆိုတာဘာကိုပြောတာလဲ ကြယ်တော့ကွာစွတ်တယ်ဖေတော်မူစစ်တန်နဲ့မေတာမနုလေကိုယ့်ရဲ့အတ္တတာတွေမှာကြုံတွေ့ရတဲ့ပြဿနာတွေကိုဖះရှံရနိလန့်နဲ့ရင်ဆိုင်ရတဲ့သူတွေဖြစ်တယ်မေဝေဒတာတခါလို့ဘဘကွာစမိတ်တာဘုကုနေပယ်ကွာစမိတ်လေရွာတပ်ပရွာတာကလေးနေလို့လူတော်တော်များများဟာကိုယ့်ပတ်ဝန်းကျင်မှာရှိတဲ့ပြဿနာတွေကြောင့်တို့ရဲ့အတ္တတာတွေကတို့ရဲ့ခံစားချက်တွေကအမြဲတမ်းအပြောင်းလဲရှိကြတယ် အာဒရကိဘွေးတာပေါကညောတိရဖာနေခေါဖလိုလပကပုတ်ကပါပတ္တလည်းခေါဖလိုပတ္တာကွာဆမဲ့တိရဖာဟုဒပတ္တာဆုကုမှုတိရဖာနေစောတလေတာတိဝဲလောအချို့ရရကြတော့ကို့ပံဝွင့်ချင်မှာဘာတွေပဲပြောင်းလဲပြောင်းလဲသူတို့ရဲ့အသက်တာကတော့ဒီတိုင်းပဲတည်ငြိမ်နေပြောင်းလဲချင်မှရှိဘူးဘွာတနနောအနေဘလပခုဘခတာမိကိတ်ဟောတာညိလည်းညိလည်းဘာသနာကိနေတစောတလေဝဲပါအိုဒိဒတာတာဝဲဥဝဲနေလောအဲ့တော့ခရိယံနှစ်မျိုးရှိပါတယ်ဘွာခရိဖို့ခကကလူလားပထမတစ်ခုကတော့သာမိုမီတာခရိယံဖြစ်တယ် နောက်စ်တန်းနေမေဝရသာမိုမီတာခရပလိုနောက်ထပ်တမျိုးကတော့သာမိုစတက်ခရရန်ဖြစ်တယ်လတ်ခိတခတ်နေသာမိုစတက်ပခရဖုန်းนี่หลော်အဲ့ဒါကတော့ကျန်းစာထဲမှာမပါပါဘူးအပြင်းမှာဥပမာပေးတာဖြစ်ပါတယ်အဝင်းနေဒီလိလိဆော်ဆရီပူတပပါရေတာအလိုလွတ်တာခရန်นี่หลော်သာမိုမီတာဆိုအားလုံးသိတဲ့အတိုင်းပဲအပူချိန်ဘယ်လောက်ရှိလဲဆိုတာကိုတိုင်းရတာဖြစ်တယ်သာမိုမီတာနဲ့တိပ္ပိညာသူ့လိုမေဝရပထိုတာကိုนี่หลော်အဲ့တော့သူ့ရဲ့အခန်းအပူချိန်ပေါ်မူတည်ပြီးတော့เนาะသူ့ရဲ့သာမိုမီတာရဲ့အပူချိန်က ကြောင်လဲသ yes. well, ွားတယ်။ဘာခါတော့လဲတာကူဖို့ကပထัวတော့အဝိဒါတဆောတလေတောက်ဥဝေးသေးနေလို့။အဲ့တော့ပတ်ဝန်းကျင်ကအေးမယ်ဆိုရင်သာမိုမီတာကအေးတဲ့အရောင်ပြတယ်။ပတ်ဝန်းကျင်ကပူတယ်ဆိုရင်သာမိုမီတာကပူတဲ့အပူချိန်ကိုညွှန်ပြတယ်။နောက်တစ်ခုခုနေ့တာမီခုတော့သာမိုမီတာနဲ့ကြပြဝဲတာလဲတာခုမိမိလဲတာကူတော့အဝိဒါကြပြဝဲတာလဲတာခုနေလို့။အချို့သောခရီးရန်တွေကတော့ကိုယ့်ရဲ့ပတ်ဝန်းကျင်မှာပြောင်းလဲတဲ့အတိုင်းသူတို့ရဲ့တက်တာတွေလိုက်ပြီးပြောင်းလဲနေတယ်။ ပခရပုတနလေအခုခတ်တာဆော်တလေတတတိလူဖာအခုခုန်နေအဝဒါဆော်တလေကြဝဲအတဏီလို့ပတ်ဝန်းကျင်မှာအေးဆက်တဲ့အရာကိုသူတို့ကြုံရရင်သူတို့အသက်တာရဲ့အေးဆက်လာတယ်ပတ်ဝန်းကျင်မှာပူလောင်တဲ့အရာတွေကိုကြုံရရင်သူတို့အသက်တာမှာပူလောင်လာတယ်လေခုခုမိကွာဆမေဘာရောမိတိဘာတော့ပွဲလခုတည်ဖာတော့ဝဒါခုဝဲမိတိဘာတလူအကူတော်ဝတိဖာကိုဝဲနေလို့သူတို့ကပတ်ဝန်းကျင်ကိုပြောင်းလဲပေးရမယ့်အစားပတ်ဝန်းကျင်ကသူတို့ကိုပြန်ပြီးပြောင်းလဲပေးနေတယ် အဝတီရဖန်ိကဘာ shortlet လေးတက်လိုက်ခုတမိပါကဲတော့ကြည်လို့အခုအခု shortlet ကြဲဝဲတီရဖန်ိတော့ကိုပန်ဝင်းရှင်မှာရှိတဲ့လူတွေကဒူးဆိုက်ကိုလှုပ်တယ်ဆိုရင်ကိုကလည်းလိုက်ပြီးတော့ဒူးဆိုက်ကိုလှုပ်ကြတယ်ကိုပန်ဝင်းရှင်မှာရှိတဲ့လူတွေကတော့ဖျားเจ้าကိုသွားတယ်ဆိုရင်ကိုကလည်းလိုက်ပြီးတော့သွားတယ်လေခုခုနေမီအူဒော်ပွားအတော့พูดအဝတီဖန်ိမှာတားအထတော့ခုခုနေပွားမီအူဒော်ပွားလည်းဘူရဲ့ဘာတော့ဝတီဖန်ိလေထုတ်ဘူးတော့ပါနေလို့ကိုရဲ့အတ္တထဲမှာတီကြီးတဲ့ယုံကြည်ခြင်းမရှိဘူးသူများပြောင်းလဲသလိုလိုက်ပြီးတော့ကိုကလိုက်ပြောင်းလဲနေတယ် လဲ့တော်မှုဘူးနိတဆူတနာခွက်လို့တော့ကိုလို့ခုတ်တာမျိုးဆောတလေတော့ပစောတလေပတနီလို့အဲ့လိုခရရန်မျိုးကိုသာမိုမီတာခရရန်လို့ခေါ်တယ်ပွာတိနီတကလုနေပွာကိုလည်းသာမိုမီတာခရဖုန်ီလို့အချိန်တိုင်းမှာလိုက်ပြီးတော့ပြောင်းလဲနေတာလဲ့ဆောက်တော်အတိတပါပုခုတာဝဲတာဆောတလေဝဲတာနီလို့ဘုရားရှင်ကကျွန်တော်တို့ရဲ့အသက်တာကိုခေါ်ထားတာကကိုယ့်ရဲ့ပတ်ဝန်းကျင်ကိုပြောင်းလဲပေးဖို့ခေါ်ထားတာဖြစ်တယ်အဲ့ဒီပတ်ဝန်းကျင်ကြောင့်ကိုယ့်ရဲ့အသက်တာကအမျိုးမျိုးပြောင်းလဲဖို့ရံတွဲဘုရားခေါ်ထားတာမဟုတ်ဘူးကစားရွာခုပွာလုပကပာဆောတလေပခုဘခုခနီလို့တမိလို့ ဟုတ <laughs> <c oughs> <A> ်ကူကဘာဆော့တယ်လေပွားပါနောက်ထပ်ခရိယအမျိုးအစားတစ်မျိုးကတော့သာမိုစတက်ခရိယန်လို့ခေါ်တယ်ခေကလစ်တက်ကလစ်နေမေဝဲတာသာမိုစတက်ခရိဖို့နေလောသာမိုစက်ဆိုတာဘာလဲဆိုတော့အခုတုံးနေတဲ့အဲကွန်းကိုပြောတာဖြစ်တယ်လေအဲကု့ဘုနေဒီတော့တာကူတခုဒီပန်နေကဘာလို့ပါဆာဝဲဝပမာအော်သိဝဲတာနေလောဆိုတော့အခန်းထဲမှာအပူချိန်ကအပူနေတယ်ဆိုရင်သူကအေးအောင်လုပ်ဖို့ရံအတွက်အဲကွန်းဖွင့်ရတယ်လေတအပုနေတာမိကုနေဒီတော့တာကခုဝပမာအော်တင်းနေလော အကြ <speaking> ွေအပ e ြင mm, <speaking out> uh, ်ဘက်မှာရ uh, ာသီဥတုကအရန်အေးနေတယ်ဆိုရင်အခန်းထဲမှာပူအောင်လုပ်လို့ရတယ်အမ်မီမီနိုကိုဒီတော့တာကလတာမီခူတော့ဒီတော့ပိုအတက်နေတာကကုဝေဒါကောနေပမာသင်းနေလို့အမေကာလိုနော်အေးတဲ့နေရီမျိုးမှဆိုရင်ဒါအပြင်ဘက်မှာရာသီဥတုရန်အေးနေရင်အခန်းထဲမှာပူအောင်ဟီတာကိုလှုပ်ရတယ်အဲအမေရိကန်နေမေဝေဒါတာကူအလောဟိုဟုတာတော့ဒီတော့ပို့ဒို့ပူတာကုဝေဒါကောနေဘမာ ကူတော့ပခန်းသေးွေးတိုင်းလေအပြည့်ဘက်မှာပူနေသည်ဖြစ်စေအပြည့်ဘက်မှာအေးနေသည်ဖြစ်စေအခန်းထဲမှာတော့အဲ့ဒီ thermostat ကထိန်းထားတဲ့အပူချိန်တိုင်းပဲရှိနေတယ်လက်တာခလိုင်းတ ாக்கு မွေးခွေးမေလပတ်ဒပူ thermostat ဟိုတာတော့ပမာခု哦ပမာခု哦သေးနေလို့အဲ့တော့အပြည့်ဘက်မှာပူလို့အဲထဲမှာလည်းလိုက်ပူတာမျိုးမရှိတော့ဘူးအပြည့်ဘက်မှာအေးလို့အခန်းထဲမှာလိုက်အေးတယ်ဆိုတာလည်းမရှိတော့ဘူးအခန်းထဲမှာရှိတဲ့အပူချိန်ဒီတတ်မှတ်ထားတဲ့အတိုင်းပဲတတ်မှတ်ထားရှိနေတယ် ဒီတော့တက်ခလတ ாக்கு ဝသူပဒပူတ ாக்கு တိတော့တက်ခလတ ாக்கு ဝသူပဒပူတ ாக்கு တမီဝဲပါမေလတမုံစတနေပမာကအလွတ်ဒီလိုဆက်ဟုတ်တဲ့နေလို့အခုလိုခေကာလာမှာဆိုရင်နိုင်ငံရေးတွေစီးပွားရေးတွေပြောင်းလဲနေတယ်လူမှုရေးတွေပြောင်းလဲနေတယ်အဲ့လိုပြောင်းလဲတဲ့အတိုင်းလိုက်ပြီးပြောင်းလဲနေတဲ့လူတွေရှိတယ်အဲဒီမှာလည်းစောက်တော့ခင်းနေလှတိခေါ်နေမြေလွတ်တာပူတာဗာမူရီလွတ်တာဖြစ်အောင်မပူမရီတာဆောတလဲတော့ဝါမှာလွတ်တာဝဲတေတဖနာပုခုနေပွာသောတလဲတအဝေဒတက်ကလူနေလို့ ဒါပေမဲ့အချို့သောယုံကြည်သူတွေကတော့အပြင်လောကက <laughs> ြီးကဘာတွေပဲပြောင်းလဲပြောင်းလဲနေသူတို့ရဲ့အထက်မှာရှိတဲ့ယုံကြည်ခြင်းကတော့ခိုင်မြဲနေတယ်မိမိပွားခရစ်ဖို့အဂါတကလူနင်းလွတ်တာကလတာမိမာတာဒီလေဒီလေဟောခုခလတာမိမာတာဒီလေဒီလေနင်းအဝေးသိဖာအစော့တစော့တလဲအတတ်ပါအိုဂါဆုကလလို့ယွာပူနေပဋိဘာဝဲနေလို့ဒါပေမဲ့အပြင်မှာဘလောက်ပဲတော့ပြောင်းလဲမှုတွေရှိနေပါစေဒီအချို့သောသူတွေကတော့သူတို့ရဲ့အသက်တာထဲမှာယုံကြည်ခြင်းကခိုင်မြဲလျရှိတယ်ပတ်စာပေါ်ဟိုနဲ့တကလူတာမေဆော့တလဲအတတ်ဒီလေဒီလေပါစာဒနာကင်းအဝေးသိဖာနေတာစော့တလဲတို့ပါ ဆိုတော့အပြည့်အဝမှာကြုံနေရတဲ့ပြဿနာတွေကသူတို့ရဲ့အတက်တာကိုမပြောင်းလဲပေးနိုင်ဘူး။အဝဲတိရဖာနေဒါကွာဆမဲအကောခဲတိရဖာပုဂ္ဂိုလ်မျိုးပွားတိဖာလို့ဟီကီတာဆောလတိလို့ဆဲနေလို့အဲ့လိုလူတွေကပဲနိပြောင်းလဲကဘာကြီးကိုပြောင်းလဲနိုင်သောသူတွေဖြစ်ခေါ်တာဖြစ်တယ်။ဘတ်တာကိုယ့်အလိုဟော့ခူကလဒီတော့ကမေပွားဆောတလီတိဒါတိရဖာလို့ကိုယ့်ရဲ့ဘဝအတက်တာထဲမှာပတ်ဝန်းကျင်အခြေအနေတွေကပြောင်းလဲလို့လိုက်ပြီးပြောင်းလဲနေတဲ့လူတယောက်ဟာဒီကဘာကြီးကိုပြောင်းလဲဖို့လုံးဝမဖြစ်နိုင်ဘူး။အဲ့လိုဒါကွာဆမဲပုဂ္ဂိုလ်ပမိဘွာလာဆောတလီအတတိရဖာနေတော့ အမီပိုတီပါလေဆော်တလေးဟုတ်ခုတေးနိပါရတံလို့တေးဟာဘာကိုယုံကြည်လဲဆိုတာသင်ကိုယ်တိုင်သိဖို့လိုတယ်ငကပတ်တင်ညာလောက်ကိနေတာလေနစွန်းနချစွီတာနားမီတာမီနူးလဲနေလို့ကိုရဲ့အသက်တာမှာဘာအတွက်ငါအသက်ရှင်နေတယ်ဆိုတာကိုရှင်းလင်းဖို့လိုတယ်ယုံမှုလို့အခုခရနေမီလမနူးအခုကလေးနေပကပတ်တင်ညာလောက်တီလို့ဆက်နေလို့အချို့တော်သူတွေရဲ့အသက်တာထဲမှာဘာအတွက်အသက်ရှင်နေမှမသိဘဲနဲ့နေ့ရက်တိုင်းကုံဆုံနေတဲ့လူတွေရှိတတ်တယ်ဘောဝဒတကလူ လဲ့တော်မူပူနေအမူရာတဏိဘတဏိဘစာအမူအမူရာလက်တံနူအခေါ်လေနေတေတင်းားဝဲလော်တီလော်ဆဲပါ။အားကြောင့်ဒီနေ့အားလုံးကိုနှိုးဆော်ကြပါလေ။ဘုရားသခင်ကသင်တို့အတွက်ကြီးမားသောအကျံစီရှိတယ်။အခုသာရဲ့ဟေဘလဒူယူအတီလောပာလောပွားနေဥတော်အဝဲတာအတတ်တီတာတူပါတိဖာဖတ်လို့နေလော။မိမိစိတ်ဆန္ဒနဲ့မိမိအသက်ရှင်ခြင်းတို့အသက်ရှင်မှုရင်တောဘုရားရှင်ကိုခေါ်ထားတာမဟုတ်ပါဘူး။တမေလဲခစားပြကိုပွားလဲပုကပောက်ဥမှုဒီပေဒိုမူတူနေပါ။ဒီလောကမှာနေရတဲ့အခြေအာခဏတာလေးပဲဖြစ်တယ်။ တောင်မူလခုခလင်းမီရာတတစုဖူလအဲ့လိုမျိုးခဏတာလေးအချိန်တော်တွင်းမှာဘုရားရှင်ကိုယ်ရဲ့အတ္တဓာတ်ထဲမှာဖြစ်စေခြင်းတဲ့အရာတွေပြည်စုံဖို့ရန်တွဲနေရတိုင်းမှာသက်ရှင်နေရတာဖြစ်တယ်လွတ်တတစုဖူအပုခုခဏဤကဆာယောကူပွားကဆာယောအဲ့တို့လောပူမူဒီလေဒီလေနီပကဘာမလမပွေးယောနီလောဘုရားရှင်ကဘာအတွက်ဒီလောကမှာထားထားရလဲကဆာယောပပွားလောခုခလင်းမီလမနူခူလေတေဇာတခုကတော့တို့ရဲ့အတ္တဓာတ်ကိုကောင်းကြီးဖြစ်ဖို့ရန်ဘုရားရှင်ထားထားတယ်ကဆာယောပပွားမူပွားနေမီတတခါလိုပကဘာစုလေအဝဲတာကိုနီလော ကိုယ့်ရဲ့အတ္တတာမာလွတ်မြောက်ဖို့ကျမ်းမာဖို့ကဲတဲ့ခြင်းရဖို့ရင်တော့ဘုရားရှင်ကပထမဦးဆုံးလှောက်ဆောင်တာဖြစ်တယ်။ဒီတော့ဘကုစုကလေးပကထုဖလက်ကိုလစ်တတဲ့မှာတော့ပကနေဘာတမုကိုခ ुत လူနီလော။အဲ့တော့ကိုယ့်ရဲ့အတ္တတာမာကဲတဲ့ခြင်းရလာပြီဆိုရင်ကျမ်းမာလာပြီဆိုရင်ကိုယ့်ရဲ့အတ္တတာမာအကောင်းကြီးကိုခံစားလာရပြီဆိုရင်နောက်တစ်ဆင့်ကဘာလဲဆိုတော့သူတပါးကောင်းကြီးခံစားဖို့ဖြစ်တယ်။အပမင်တွုန်နိဘာတာအစုကလေးပမင်တွုန်နိဘာတာ2ဖလက်ပမင်တွုန်နိဘာတာကိုခိုကိတခတော့ဘကပမီးပွားတိဖာလူ short လက်ကိ တလုပခုဘခုန <sa> ီလအတိဘေကပါလဲကိုယ့်ရဲ့ပတ်ဝန်းကျင်ကိုပြောင်းလဲဖို့ဖះရှင်ကကျွန်တော်တို့ခေါ်ထားတာဖြစ်တယ်အခေါ်မျိုးနေမေဝိတာကစားရွာကိုပွတည်တော့ပခော့တလဲပခုဘခုနီလကျန်းစာထဲမှာရှိတဲ့ဖះသခင်ရွေးချယ်ထားတဲ့လူတွေအသက်တတကိုကြည့်တဲ့အခါမှာသူတို့ကကိုတိုင်းပြောင်းလဲရုံသာမကသူတို့ရဲ့ပတ်ဝန်းကျင်ကိုပါပြောင်းလဲပေးနိုင်တော်သူတွေဖြစ်ကြတယ်ဘေမီခွာလေးလီဆိုစရီအပုနေတော့ ဒါဆိုရွာခူထောက်ခုနတီဖာနေတမင်ထဲလို့ဆော့တလေးတာအောင်ကစားတာဝဲပါဆော့တလေးခုတာလောက်ခုခုကိုနေပြတိပါပွဲနေလို့အသက်ရွယ်နဲ့မဆိုင်ဘူးအသက်ရွယ်ငယ်လို့မပြောင်းလဲပေးနိုင်ဘူးဆိုလည်းမဟုတ်လို့အသက်ရွယ်ကြီးလို့ငါမတက်နိုင်တော့ဘူးဆိုလည်းမဟုတ်ပဲနဲ့ဘုရားသခင်ရွေးချယ်တော်သူတိုင်းကသူတို့ရဲ့ပတ်ဝန်းကျင်ကိုပြောင်းလဲပေးနိုင်ကြတယ်တပခါတော်တဆာတပခါတော်တပွားပါရွာခုပွားလေးပကမိပွားသေးဖာလေးဆော့တလေးခုဘွားလေးဘခုဘခုနီလို့အော်ဒီနေ့ငိုကဘချမ်းစာတွေကနေပြီးတော့ဒါဝေးရဲ့အကြောင်းခဏလေးကြည့်ရအောင် ဒီနေ့နေ့ပကကွာစော်တာဝေးအရင်းနီလား။ဂါဝေးရဲ့အသက်တာကိုကြည့်တဲ့အခါမှာသူ့အာဖြင့်တိုင်းနိုင်ငံတစ်ခုလုံးတမိုင်းချောင်းတစ်ခုလုံးပြောင်းလဲသွားရဲဆိုရအောင်တွေးရလိမ့်မယ်။ပြမေကွာလျှော့တာဝေးအတောင်မူနေမေပွားတကလည်းစော်တလဲကွေအာတာစီဆူတဲဆူစော်တလဲကွေဟိုခုနေပြတီပါပွိုင်းနီလား။ဒါဆိုရင်အဲ့လိုမျိုးပြောင်းလဲခြင်းကိုအစာပြူခဲ့တဲ့သူ့ရဲ့အသက်ရွယ်ကဘယ်ချိန်လဲလို့ပြောရင်အသက်ကြီးမှမဟုတ်ဘူးဆယ်ကျော်သက်အရွယ်မှာဖြစ်တယ်။ အဘမစ်ကွာလာတားရေဖုကတော်တမီလအဝဲတာဆော့တလေးတာဘုခုနေတမီလာတပွားကတော်ပါလေအဝဲတာဦးမူဝဲတာလေအနိဒရှိပလက်အဖုခုနေလို့ပရိုဖက်ရှမွေလာကလာပြီးတော့ရှင်ဘရင်တွဲဘိတ်သိက်တဲ့ခါမှာဒါဝိတ်ဟာစိရင်းထဲမှာမပါပါဘူးဖဲလဝိတ်ရှမွေလာဟဲတော့ကခုတဲဆိုပါအဝဲနေဆော့တာဝင်းနေအဝဲတာတပပါသူရဲ့ဖခင်အားအစသူရဲ့ညီကိုရိကအစသူ့ကိုဘေးဖယ်ထားခဲ့တာဖြစ်တယ် လာတော့ဘူဝေမရေအပါအမရေအဝဲဒါနေပတထွန်းတော်လည်းစရောဘူးပါဒါမှလည်းအဲ့ဒီလူငယ်လေးကပဲတမိုင်းချောင်းတစ်ခုလုံးကိုပြောင်းလဲစေတယ်ဗသနကင်းနေအတတ်မေစာဗသနကင်းနေအဝဲဒါဆော့တလဲကွေတက်စီဆိုတက်ဆိုးနေလို့ဒါဝိဟဟင်တံငယ်တဲ့လူဖြစ်ပေမဲ့လည်းသူဟာဖျားသခင်နဲ့အဆက်အသွယ်ရှိတော်သူဖြစ်တယ်အဝဲမေပွာဒကလည်းအတတ်စာဗသနကင်းနေကတူဒတော်ယွာထဖို့လောက်တောင်မှူးနေလို့ तू ဘသူကိုယုံလဲဆိုတာ तू သိတယ်သူဟာတီကြီးခိုင်မြဲတော်သူဖြစ်တယ်အဝဲစုနာမတလဲနေတင်ညာဝဲဒတော်တော်ယွာနေလို့ အလုံးတည်တဲ့ဇလံလေးပဲသူဟာဂေါလိယနဲ့ရင်ဆိုင်ပြီးတော့တိုက်ပွဲတိုက်တယ်ပတိညာကိုရတဲ့လို့အဝဲတက်နေတွတတော်စော်ကာလေရာနေလို့အဲဒီမှာရှိတဲ့အစ္စရေလတိုင်းနိုင်ငံလုံးကဣသရေလမျိုးသားလုံးကကြောက်ရွံ့တုန်လှုပ်နေကြတဲ့အချိန်ဖြစ်တယ်ဆောက်ကတော်ပင်နေပေမေကွာရောအစ္စရေလတို့ထီတို့ကောနေဘရစ်တာဖိတက်တို့အမ ାନ ီလို့တကယ်တော့ဒီစစ်သားတွေဆိုတာကနှစ်နဲ့ချီပြီးတော့လေ့ကျင့်ပြီးတော့တိုက်ပွဲတွေကိုတိုက်ထားတဲ့သူတွေဖြစ်တယ်ပေမေကွာလေးသူ့မှုတီဘိုးတီဖာနဲ့မီတာကက်တက်ကက်ဘတ်ကက်တက်ကျော်တာတိတက်လက်အနီးတစ်ဖက်အနီးနေလို့ သူတို့မှာအတွေ့အကြုံတွေအများကြီးရှိတယ်။အတာကွာဆေမေတိဘောအမတ်သူတို့မှာစကြဝဠာရဲ့အတွက်ပညာတွေအများကြီးတက်တယ်။အိုဒါတကုပကုတိလက်ကပါဒုဒတာရတာတေရဖာဒါပေမဲ့ပတ်ဝန်းကျင်မှာတော့အခုချိန်မှာသူတို့ကိုဂေါလျက်ကလာပြီးတော့ခြိမ်းခြောက်နေပြီ။သောက်တာခေဒုဒါလမေစောကာလျာဟေဒော့တာတာတော်ဝတိဘတ်ကတော့နေ။အော်သူတို့ကဘလောက်ပဲပညာတွေရှိရှိဘလောက်ပဲခွန်အားတွေရှိရှိအခုတော့ကြောက်ရွံ့နေကြပြီ။ မြွေတို့တကူပါကူတေးထဲလေထဲပါစာမြွေတို့ခီပါထဲလေထဲပါစာနေကဟိုဒီပါပလစ်တာဖွက်တာတူအမှာလောအဲ့တော့ပဝင်းရှင်မှာရှိတဲ့အရာကသူ့ရဲ့အထက်မှာရှိတဲ့ယုံကြည်ခြင်းကိုအကုန်လုံးပြောင်းလဲပေးလိုက်တယ်လုခုခတာမှာတတိရဖန်ရှင်ထဲလေခွေဝှဒိရဖာအတဆူတဏဏီလောဒါပေမဲ့ဂေါလျရဲ့နော် chain မောင်းတဲ့အတန်စိန်ခေါ်တဲ့အတန်ကိုကြားတဲ့ဒါဝိတ်ကတော့အထက်မှာပြောင်းလဲမသွားဘူးစော်ကာလျာအတတာဒါဒတိရဖန်တစော်တလေဝတာစော်တာဝိတ်အတဆူတဏနာပါပဝင်းရှင်မှာရှိတဲ့အရာကသူ့ရဲ့အသက်တာကိုပြောင်းလဲခြင်းမှာပေးတယ် လူခုခွခတာမာတာတီဖာနေတော့သော်တလေသော်တာဝေတော်မူပါ။မအောင်လဲဆိုတော့သူရဲ့အထဲမှာသူဘု తు ကိုယုံလဲဆိုတာသူကိုယ်တိုင်အသိနေလို့ဖြစ်တယ်။ဘာလူခုတက်လဲနေညာဝရလို့ဆုနာမတာမတာလဲနေလို့။သူယုံကြည်တဲ့ဘုရားဟာဘလောက်ထိတက်ဆွမ်းနိုင်လဲ။ဘလောက်ထိတကိုးကြည့်တဲ့ဘုရားလဲဆိုတာကိုသူကကောင်းကောင်းသိတယ်။တင်ညာဝရလဲယွာနေတို့ထဲလဲယွာနေမတာတေးလို့အဝေါ်ထဲလဲနေအဝရတင်ညာဝဲနေလို့။ဒီကျွန်တော်ရဲ့အသက်တာမှာကိုယ်သိရတဲ့အများကြီးရှိနေတယ်။ဒီနေပွဲတာပထောင်မှုပတိညာတာကိုအမှားလို့ ကိ in, <But S 2> ုခ <This improves. S 2>. ျားနေရတဲ့သတင်းစိုးတွေလည်းအများကြီးရှိနေတယ်ဘကနာဟုတောက်ကဆော့အဲအဲတောတိဖဘူအမလာဒါခါနေမှာအဲ့ဒီကြားတဲ့သတင်းတွေဂျုံတွေ့နေရတဲ့အရာတွေကကိုယ့်ရဲ့အတ္တဓာတ်ထဲမှာကြောက်ရွံ့ခြင်းကိုဖြစ်စေတယ်ဘပပလတော့လပတနာဟူပတာထီတီရပါကိုမာပလီမာဖူပွားဦးနေလို့ငါလုံတိုင်းပါမလားဆိုရယ်တန်တရားတွေကိုပေါ်လာစေတယ်အရင်မကပတီယာလစ်တဝင်းနေအဖူကတော့ပပလီတာပြုတ်တယ်နေလို့ဒါမှမဟုတ်ကိုယ့်ရဲ့အတ္တဓာတ်ထဲမှာဘသူ့ကိုယုံကြည်လဲဆိုတာကိုသိထားတဲ့လူတစ်ယောက်ရဲ့အတ္တဓာတ်ထဲမှာပတ်ဝန်းကျင်ကသတင်းစိုးတွေကတို့ကိုမတုံလုံးစေနိုင်ဘူး वलाति 냐ကစားယူရလို့အမှုတော်ဘာတော်ဝဲမီကစားတကာဒီလေနေတဲ့တတော်တာကိုတာခဲတော့ကဆမမြဲထဲလေထဲလေပါစနာကိနေတခုဝဲပါအဲ့တော့ဣဒေလာတိုင်းနိုင်ငံတစ်ခုလုံးအတွက်တော့ဂေါ်လေးဟာတကယ့်ကိုကြောက်စရာကောင်းပါတယ်မမေကွာလေးအစ်ဆရီလာ .do.co ငနိတော့စကာလီယာမေတလအလော်ပီလော်ဖုတိုအမလာတကယ်လေဣဒေလာတိုင်းနိုင်ငံထဲမှာရှိတဲ့လူအလုံးကိုတတ်နိုင်တဲ့အစွမ်းသက်ပြီးရှိပါတယ်အဝဲတို့တကူပကူတီတာဝီတာဘလေကမာတီပူအကူအဒလေအစ်ဆရီလာပူစကော်နီလို အဲ့လိုပဲကျွန်တော်တို့ရဲ့အတက်တာထဲမှာကြုံရတဲ့ဟာတွေကတကယ်ကျွန်တော်တို့ရဲ့အတက်တာတွေကိုတုံလှုပ်စေနိုင်တယ်ကျွန်တော်တို့ရဲ့အတက်တာတွေကိုပျက်စီးသွားစေနိုင်တဲ့အရာတွေကျွန်တော်တို့ကြားရပါလိမ့်မယ်တပက်ပက်ပတ်ကြောင့်မူနေလေပတကွာသမယပုကိုပတနာဟူပုကိုနေကမာဟောက်ကိုပတောင်းမူစစ်ကိုကုဝဲတာနေလောကြားတဲ့သတင်းစကားတွေကမမားပါဘူးတကယ်အမှန်တွေပါပဲဘဏဟုတကဆောတိတဲ့ဘက်ညတကမာဝဲပါပါစီကိုနေလောတကယ်ကိုတုံလှုပ်စရာတွေပါပဲလော်ဖီလော်ဖုတူအမလားဟိုကိုရဲ့အတက်တာထဲမှာဖြစ်နိုင်ပါမလားဆိုပြီးတန်တရားရှိเสียကောင်းတဲ့အရာတွေကိုပဲကြားနေရတာဖြစ်ပါတယ် တလုံးပြန်ဖို <S <S ့တိပတ်နေမတတပေါ်မပလီမဖူပွာ <S <S းတို့အာမန်းနေလို့ကိုရဲ့အသက်တာထဲမှာတကယ်ပဲဒီပြဿနာတွေကိုနော်ရင်ဆိုင်ရတဲ့အခါမှာဒါဝိတ်ကတခါလေဂေါလျက်ကိုရင်ဆိုင်သလိုရင်ဆိုင်နေရတဲ့အခြေအနေတွေကျွန်တော်တို့တတ်တာထဲမှာရှိနိုင်ပါတယ်တပိပရောလေဗတာမူနေတိစောတာဝိပကွာဆမေစောကလျာသူဘွဲဒါစုကိုပပလည်းခေါပလို့တတ်ဒီနေဩဝဲစေကောနေလို့ဒါကြောင့်ကျွန်တော်တို့အသက်တာထဲမှာဒါဝိတ်ကဲ့သို့ငါဘသူ့ကိုယုံလဲငါယုံကြည်တဲ့ဖရာသခင်ဘာတတ်ဆွမ်းနိုင်လဲဆိုတော့ကောင်းကောင်းသိဖို့လိုတယ်အခုတတ်တော့ပကြုံမူနေကမလောကတိစောတာဝိ ေတသုတနာနဲ့မေတ္တာမနုလေရေယူဝါတော့ရေက္ကဆာနဲ့မေမတာလေနေပကပသိညာလို့တီလို့ဆက်နေလို့အဲ့တော့ဒါဝိတ်ကဂေါလျက်ကိုရင်ဆိုင်လိုက်တဲ့အခါမှာဒါဟာလူတွေအားလုံးရဲ့အမြင်မှာဩသူဂေါလျက်ကိုတွားပြီးတော့တိုက်တယ်ဒီလိုပဲနားလေကြတယ်ဘဲလော့ဆိုတာဝိလေကွာစမက်လက်တူတာတော်စော်ကာလျက်တော်နေပွားကူအပ်တဲ့ခြွေတယ်လို့ဆိုတာဝိနေလက်တူတာလို့စော်ကာလျာနေလို့တကယ်တော့ဒါဝိတ်ကဂေါလျက်ကိုရင်ဆိုင်ပြီးတော့တိုက်ယုံတသက်မဟုတ်ဘူးနောက်နောက်တော့ခွနေဆိုတာဝိနေလက်တူတာတော်စော်ကာလျာ ခေတ္တဝင်နေတဲ့မေဘာဒါဝိတ်တိုက်နေတဲ့ဂေါလင်ဟာတကယ်တော့ဣထရီလမျိုးရိုးစဉ်ဆက်ကကြောက်ရွံ့ခဲ့တဲ့ကြောက်ရွံ့ခြင်းကိုတိုက်နေတာဖြစ်တယ်။တော့တော့တော့ကိုနေစောတာဝိလေညွဝေတာနေမြေဝေတာတာတာခါလူပွိုင်းဣစရိလဖူတိဖန်လေဖီဖူမောပါဆိုတော့ေခါပလီတီဝေတာညွဒါဝဲနေနေစောတာဝေလေညွဝေတာနေလို့မကြောက်လေဆိုတော့အဲ့ဒီအချိန်ကာလမှာဒါဂေါလိရဲ့ဆိုတဲ့ဒီလူထွားကြီးတွေဆိုတာကဂေါလိရဲ့တယောက်တည်းမဟုတ်ဘူးနောက်ထပ်အများကြီးရှိသေးတယ် ဘာမြို့ထဲလည်းရစကတော်ပြင် యా ခ ని ပတ်ဒူပတ်သွားတမီသောသောတမီထဲစောကလေးရတကားဘာပိုဝဲတာအမှန်နေလောကျွန်တော်စမ်းစာကိုဆက်ဖက်လိုက်မြဲဆိုရင်နောက်ပိုင်းမှာနော်ဒါဝိတ်နဲ့သူ့ရဲ့လူတွေဟာဂေါ်လေးအပြင်ဂျံနဲ့လူထွားကြီးတို့ဘာလိုက်ပြီးတော့နော်ချိန်မုံးနိုင်နေတုတ်တင်နိုင်နေဆိုတဲ့အကြောင်းဖတ်ရတယ်အာပမေ ဖကတော်လေးလီစစရယ်ပုန်ပစ်ချီလာ సో ဒဝင်းအတမီထယ်လုံးမာတိဝဲစောကလျာတကားပါဘဝဒူပတ်တော်ဒီတော့စောကလျာဒီဖာနေအဝဲတော့အစ်စရိလာပုတိဖာနေမာနုကွေးနေပဋိဘာပွဲနေလို့ကျန်းစာပညာရှင်တွေကလေ့လာတဲ့အခါမှာဂေါ်လီယံမှာနောက်ထပ်ညီအကိုတွေရှိသေးတယ်လို့ပြောတယ်အဲပေမီကွာလူးပွာကူဘကူတဲလူးလီစစရီဒ်ခေါ်ဝတ်ဒီဖာနေဟူမာလောကတောင်းနေစောကလျာနဲ့ဥဒော adopu wet agadir bani lo na so yin di gon lya ka be greh ka shi ka da le no di lo myo lu thwa ji di ka be greh ka shi ka da le so yin ho gaba u chan greh ka shi ka da phit de mo shekhe yoshu khe greh ka shi ka da phit de pe me kwa pwa du pwa twa di bani ti me the lo o welo so vini ba pe me o welo somoshia su do o welo ka sa ywa ti lo pa lo da so da le ni pwa du pwa twa di bani o welo lo no chan sa ko pyan chi dai dai kha ma mo she ye khe ma မေမေကလည်းဆတ်ပြေပုန်ေးဆမိုရှီအစုတ်တုံး။အစ်ဒရာလူမျိုးတွေကိုမေါ်ရှီကဥဆောင်သွားပြီးတော့ဂတိတော်ထားရခန္ဏံပြီကိုပို့ပို့ရံတွေပြင်ဆင်တယ်။ဆမိုရှီကတက်တော်တာလူကလေစရိုးပေါ်မူတီဖာလူကိုတစီပန်နီလော။သူတို့ဟာကန္နာရရကိုဖြတ်သွားပြီးတော့အခုခန္ဏံပြီရဲ့နယ်စပ်နာကိုသူတို့ရောက်လာကြပြီ။အဝတိဖန်နေဟက်ခေါဖလိုဝါတာမစ်မှုခုဝီတော့လက်တူဝဲတာလူဝေကန္နာဟာအကပန်နီလော။အဲ့ဒီဖြစ်ပျက်ကတိုးလျာကျန်းထဲမှာပါပါတယ်။တာဂီတာကလိုဝဲနေမေမေကွာဝဲတာလဲလွီမေါ်ရှီအပုန်နီလော။အဲ့တော့အဲ့ဒီကျန်းစာထဲမှာ ပါဘာတွေ့ရလဲဆိုရင်မော့ရှေကတချိ अ अ ု7ယောက်ကိုခါနေပြည်တွေကိုထုတ်လိုက်တယ်လစ္စရစီပူပဖလာဝေတာလောစမိုရှင်နေခူထအပတ်စိခိယာတော့မေဝေတာအလဲကွာစုဝေကောတာစိပတ်နေလောအဲ့လိုမျိုးစုံစမ်းပြီးတော့ဒီတချို7ယောက်ကသူတို့ပြန်လာကြတယ်အဝေတိဖာလဲကွာတာဝေတော့ဟက်ကိဝေတာနေလောအဲ့လိုမျိုးပြန်လာတဲ့အခါမှာသူတို့ပြန်ပြီးသတင်းပို့တဲ့အခါမှာလူ10ယောက်ကသတင်းပို့တဲ့ပုံစံတစ်မျိုးနဲ့လူ2ယောက်ကသတင်းပို့တဲ့ပုံစံတစ်မျိုးမတူဘူး ဘာတွေသိခ ියා ရဲ့ကေတိုနေဘနာဟုပတာဆော်ခိခါလောအကြာသိနေတေတာတကတော့ဘွားခိယာစီတာကတောစီကတော့တလောကလို့တပါပြန်ပြီးတရင်ပေါ်တဲ့၁၂ယောက်မှ၁၀ယောက်ကတော့ငါတို့ဟာဒီပီကိုမတက်နိုင်ဘူးနော်လုံးဝအောင်နိုင်မှာမဟုတ်ဘူးဆိုရဲမကောင်းတဲ့တရင်ကိုပြန်ပြောကြရတယ်ဘွားတသိခိကပူအကြာသိနေဟေကြီးဟိတာကဆော်လေ ठी ကဝဲနေပတုတန်တွေပါဒါမှမဟုတ်ဂျန်နဲ့၂ယောက်ဖြစ်တဲ့ယောရှုနဲ့ကာလက်ကတော့ဒီပီကိုငါတို့တိုက်နိုင်တယ်ဆိုရဲစကားကိုပြန်ပြောကြရတယ် ပါစနကေပေါခီးရမယ်ဆို you should also ka le ni တဲဝရလိုထီခုံဝင်ဘဒုန်းနေလို့တကယ်တော့ဒီ7ရက်ကအတူတူခီးထွက်သွားကြတာဖြစ်တယ်နော်တော့တော့ပေါတရှိခီးရနေလက်တာဒီတတော်တော့တို့သွားနေနေရလဲအတူတူပဲလက်တာလွတ်တတ်လို့ဝင်နေတပူခေါ်တော့တို့မြင်ခဲတာလဲအတူတူပဲထီတာဒီတတော်တော့တို့ကြားခဲတာလဲအတူတူပဲနာဟုတာဒီတတော်တော့ဒါပေမဲ့7ရက်ကပြောတဲ့ပုံစံနဲ့2ရက်ပြောတဲ့ပုံစံကွာသွားတယ် ဘဝအကြစီကကျူဒာတော့ပေါခီယာကျူဒာနိလော့ဆိုလိုတဲ့အတတော်မှာလို့ဒီတရားဟောကျဲအစမှာပြောခဲ့တဲ့သာမိုမီတာနဲ့သာမိုစတက်ဆိုတာအဲဒီမှာ क्वे သွားတယ်အဒီစစ်တတာလှထသူလို့သာမိုမီတာတော့သာမိုစတက်အတာတလောကလို့အတတိဖက်နေပတိပါဖြီလို့အဲ့တော့ဒီတချိုဆတဲ့ညောက်ဆိုတာကခန္ဓာရယကိုဖျက်ဖျက်လာတဲ့အခါမှာဖျားရှင်ရဲ့တကိုးတော်တွေကိုသူတို့မြင်ခဲရပြီသားဖြစ်တယ်အနော်နော်ခေါ်ပွာကတရှိနေဖဲလော့ကစားရွာစရော့ကတော့နေတီဝဲတာတော်လို့လာတိဖက်လို့စမိုရှိမတီတာအမှန်လို့ ကဏရယကိုမရောက်ခင်အဲဂုတုပြည်မှာရှိတဲ့အချိန်ကလေးကဖုရားသခင်တကိုးတော်နဲ့ရွေးနှုတ်ခြင်းကိုကြုံတွေ့ခဲ့ရတဲ့လူတွေဖြစ်တယ်။မေပဝတိဖာလို့လိုဂေါ်အဲကုတုအခန်းနေကစားရွာတာထွတ်တော်ကစားရွာမတာလောလတိပဏဝေဒထိဝေဒနေလို့သူတို့ဘလောက်ပဲမြင်ခဲ့မြင်ခဲ့ကြားခဲ့ကြားခဲ့အခုသူတို့ခန်းနေပြည်ကိုရောက်တဲ့အခါမှာမြင်နဲ့ကြားတဲ့ယာတွေကအဲ့ဒီဖုရားသခင်ဘလောက်တကိုးကြီးလဲဆိုတဲ့အရာတွေကိုမေ့ဖို့ဖြစ်သွားတယ် မေချစ်ပါတာဒီလေဒီလေဘာစနာကင်းမိနာခူပါတာဒီလေဒီလေဘာစနာကင်းဖဲလာအလဲချီပါကောတာစီပါကတော်တော့အဝဲသိဖန်တဲ့အတဆုကမှုတော့အတနာရွာသိဖန်နေလောမကွေပဲလောအဲမဲ့ယောရှုနဲ့ကာလက်ကတော့သူတို့ယုံကြည်တဲ့ဖျားတက်ဆွမ်းနိုင်တယ်ဆိုတာကိုသူတို့ဆိတ်ချတယ်ဘတ်စာဆိုယောရှုတို့စောကလိနေအတနာရွာနေတလောက်မဝဲပါတခါနေမှကျွန်တော်တို့ကအသိတော်တစ်ခုတည်းမှာနေရင်းနဲ့ယုံကြည်ရင်းနဲ့꽈သွားတယ်တလောဖို့လွတောက်ဖို့ဒီဖူခေါ်လို့ဘာစနာကင်းပထာဆွေတာနေဖန်နေ တလောကလောတာပါတရားဟောချက်တပုတ်အแท့ကိုကြားပေမဲ့လည်းယုံကြည်ခြင်းနဲ့ကွာသွားတဲ့တာကစော်လើပကနာအနေနဲ့မေတ္တယူခေါ်ပါစတဲ့နာကင်းပတာနာဒီပနီအဲ့တော့နှုတ်ကပတော်ကိုကြားတဲ့အချိန်မှာကိုယ့်ရဲ့အတွက်တိုင်းမှာဘာကိုယုံကြည်လဲဆိုတာကအញ្ញာကြီးကြည့်တယ်ဖဲလပနာဟူရွာကလူတာကတော်နေပတာဆွတနာမေတ္တံလည်းနေပကဘာသိညာလောဘတာလောအဲ့ဒီတင်းရဲ့ယုံကြည်ခြင်းကတင်းရဲ့ပတ်ဝန်းကျင်ကိုပြောင်းလဲစေတာဖြစ်တယ် ပတ <So S 1> ္တစုတဏိ၏သဒ္ဒလေးဝေဒာပခုပခုသီဝေဒာနီလောကိုကခရိယံဖြစ်တာဘလောက်ပဲကြကြဖရာကြောင့်တက်တာဘလောက်ပဲကြကြတရားဟောချက်ကိုဘလောက်ပဲကြကြကိုရဲ့တက်တာရဲမှာယုံကြည်ခြင်းမဖြစ်ဘူးဆိုရင်အလကားပဲပမိမိတေပွာခရိဖူအနီယေထလက်ဘာသာပမိမိနာဟုက္ကဆယောအကလုတာထေလက်ထေလက်ဘာသာနကိနီပတ္တစုတဏိမိတုက္ကကလင်းမိတာကလောကလောအဲ့တော့မြင်တာကြားခြင်းအတူတူဘာကြောင့်ကွာသွားလဲသီဘတာနာဟုဘတာဒီသောဘာစနကိနီဘမ္နုဒတ္တစုတဏိပာ တလောကလိုအတလဲ။အဲ့တော့တို့ပြရားကိုစိတ်ချရတဲ့အရွာသွားတာဖြစ်တယ်။မေတာနာယွာတိဖာတလောကလိုအတခွတလော။ကြည့်ဒါဆိုတို့ခါနံပြီတဲမှာဗာဒီမြင်ခဲ့တာ။လက်တန်နေခိုးလွတ်ကွက်တာစစ်ပပအဝဲတိဖာထီတာမြူးလဲ။ဂျန်းစာဖတ်ခြင်းနဲ့တောလျာအခန်းကြီး73အငွေ38,33ကနေ33ဖတ်ချင်ပါလေ။ပတ်ဖတ်လီဆော့ဆီတဲဆာပပလာဒာဖဲလျူမိုစီတဲစီတဲတစီတဲနီလော။ဒီဂျန်းစာကတော့စစောကမယုံကြည်နိုင်တဲ့ဆယ်ယောက်ကပြောတဲ့စကားဖြစ်ပါလေ။ အလ िसो စရီနေမိတပ်ပဖလာဒလူပေါ်က ardı ထိထဒနီလတူနဲ့အတူလိုက်သွားတော့သူတို့ကထෝပြီသားတို့ကိုငါတို့မတိုက်နိုင်သူတို့တီငါတို့ထက်သား၍အာကြီးတီဟူ၍လကောင်းငါတို့တော့၍စူးစမ်းသောပြီသည်မိမိသားတို့ကိုဖျက်စီးတတ်ဤငါတို့တွင့်မြင်သောပြီသားအပေါင်းတို့သည်အလွန်အံ့မြင်ကြဤကိုကြီးသောလူမျိုးအနှွယ်အာနကအမျိုးအနှွယ်ဖြစ်၍အလွန်ကြီးမားသောသူတို့ကိုလည်းမြင်ခဲ့ကြပြီသူတို့ရှေ့မှာငါတို့တီကိုအထင်တိုင်းနှံ့ကောင်ကဲ့သို့ဖြစ်ကြဤ သူတို့အထင်တိုင်းလဲထို့တို့ဖြစ်ကြသည်ဟု၎င်းမိမိတို့စူဇန်သောပီကိုအီဒီလာအမျိုးသားတို့အားမကောင်းသောသတင်းကိုကြားပြောကြလိမ့်မည်မိမိဘွာလဲအလဲထော်တော့အော်တဖာစီဝဲတာပလဲထော်တာပေါ်ဝတ်မှုနေတေးပါအိုကေတီအိုကေဘားဆူနေပရိဘဘာတကယ်လို့ဒေါ်ဟဲဆူထော်တာဂတူအဲဘာကာဒိုကိုနေလဲ့လေกว่าဝဲဆူပွာအီဆွေလာပွာအိုဒေါ်စီဝဲတာကော်လယ်ပလဲกว่าအတဘင်းနေမီကော်လအအိုကွီဘွာလဲအူအဆူလဘူး တော့ဒီအပေါ်လောပฏิဘာလောအပူနေမိပေါ်လောအနော်ဒူနေလောတော့ပฏิဘာပွာနော်ဒူဖူဖဲနေစောဟင်းနေအဖူအလီဟဲလောပွာနော်ဒူဖူလောတော့လတ်တမေညာတဘဝနေပမာပတတိတို့ထရောတို့လောတော့တိနေတို့လောအဝဲသီတဖတ်အမေညာလောအဲ့တော့ဒီလူ၁၀ယောက်ကသူတို့မြင်ခဲ့ကြားခဲ့တဲ့အရာတွေပေါ်မှာကြောက်ရွံ့စိုးရိမ်ပြီးတော့မတတ်နိုင်ဘူးလို့သူတို့ပြန်ပြောကြတာဖြစ်တယ် ဘွာကါစင်းလေတာတီပုကတော့ပရီတာဖူတာဟူတာတော့တဲဝရလေပဒုအောတပူပါပဒုအောတနွဲပါနေလို့ကျွန်တော်တို့ယုံကြည်သူတွေရဲ့အတ္တတိုင်းမှာလဲနော်ကိုယ့်ပတ်ဝန်းကျင်မှာဖြစ်တဲ့အရာတွေကိုမြင်ရင်းကြားရင်းကနေပြီးတော့အထက်မှာယုံကြည်ခြင်းမရှိတော့တဲ့လူတွေအများကြီးရှိတယ်ဘွဲ့တာပါခရစ်ဖို့ပါဆူပါနတ်တာဒီဗန်နေ WWL ပတာကွာစမဲ့ပတာချီဒီဗာဟုတ်အပုခုဟူတာတော့ပတာဆူတနာတီဖန်နေဒူဘဒကလောဝဲရနေလို့ကျွန်တော်တို့ကကျွန်တော်တို့ပတ်ဝန်းကျင်မှာဖြစ်ပြနေတဲ့အရာတွေပေါ်မှာရက်တည်ပြီးအသက်ရှင်ရတဲ့လူတွေမဟုတ်ဘူး ပကပမေပွ that, izations, ားတိပါလေကွာတလပခုခုကတော S ့အုံမူပ e ါကျ I ွန်တော်တို့ဘသူကိုယုံကြည်လဲဆိုါကိုသိပြီးတော့အသက်ရှင်ရတဲ့သူတွေဖြစ်တယ်ပကပမေပွားတိပါလေတင်ညာပဆုနာမတလဲတော့ပကပအုံမူနေလောဟုတ်ကဲ့ဘဝညမှာလူတွေလိုက်လို့တဲ့အချိန်လိုက်ပြီးအသက်ရှင်ရတာမဟုတ်ဘူးဘယ်လိုလဲပပဟာမာတိတော့ဘခုခုကမာတူပါသူတို့ပြောတဲ့အချိန်လိုက်ပြောရတာမဟုတ်ဘူးဒီတော့ဝယ်တဲ့ birthday ဝယ်တော့ဒလူဘတဲ့ပါကျွန်တော်ယုံကြည်ရတဲ့အကြောင်းပြန်လဲပြီးတော့ပြောကြတာဖြစ်တယ်ပကပမေတာတလဲပနာဘခုခုတော့ပကပအုံမူပကပတဲ့နေလောကြဲဒါဆိုရင်ဒီလူ၁၀ရောက်ကဘာကိုမြင်ခဲ့ရလဲ မစီဒီနီတော <S <S ့ပွာဂါရစီနေတီဒါမျိုးလေသူတို so, ့ကဒါဟေဂျု <S <S ံမျိုးကိုသွားပြီးတော့အဲညို့မှနေတဲ့အာနကလူမျိုးတွေကိုတွေးခဲတာဖြစ်တယ်အဝဲတင်နေလဲဝဲတာလူဝဲဟေဘရူးရောတီဝဲတာပွာဟာနာပုတိတ္တပါနေလို့ဆိုတော့အာနကလူမျိုးဆိုတာကသူကဂေါလျက်လိုပုံစံမျိုးလူထွားကြီးတွေဖြစ်တယ်ဒါလို့ပွာဟာနာဖွင့်နေမာတတိစောကလျာသူလို့မြင်ပွားမှုပါသွားသေးတယ်ပါနော်အဲ့တော့ကျွန်တော်တို့ဆောဆောကဖက်ခဲတဲ့စန်းစာထဲမှာပါပါတယ်ကိုကြီးသောလူအမျိုးအနှွင့်အာနကအမျိုးအနှွင့်ဖြစ်၍အလွန်ကြီးမားသောသူတို့ကိုလည်းမြင်ခဲကြပြီ ဝဲဒ ha, ီဖန်နေတီဝဲရာလေလီစဂျီပူပဖလာဝဲတော့ကရဲ့ပွားလပချီဘောလအပူနေမေပွားလအနော်တို့တော့အဲ့တော့ဒီလူမျိုးကိုမြင်တဲ့အခါမှာသူတို့ကနှိုင်းရှင်ပြီးတော့ကြောက်ရွံ့သွားကြတယ်။ဟဲလာဝဲဒီဖန်တီဝဲရာပွားတက်ကလေးတော့သူတော်တော်တော့အတတ်တော့မေပွားဒီပါလေပလီဝဲဒါနေလို့ငါတို့ဟာတဲ့အဲ့ဒီလူထွားကြီးတွေရှိမှဆိုနှံကောင်တော့ပဲရှိတယ်။စေဝဲဒါလလို့ပွားတက်ဒီပါမန်းနန်းဒီပမာပတတိအတွေ့ကိုဒရာဝတ်သွင်းနေလို့ဒီဖြစ်ပြက်လေကဒီကျွန်တော်တို့အတတ်တာထဲမှာလေအဲ့ဒီလူမျိုးတစ်ခါဒီမှာကြုံရပါတယ် ဒါလည်းခေါပလိုနေဒပလိုမှာတာဒီပတောင်မှုပတာကွာဆက်မဲ့တိဘပါဘူးခုတော့ကျွန်တော်တို့နိုင်စင်သွားလာလှုပ်ရှားတဲ့네ပယ်ထဲမှာအဲ့ဒီလိုမျိုးကိုဋ်ထက်ကြီးတဲ့နေရာကြီးကိုကြုံရတယ်။လက်ပကြောင်မှုပပလည်းခေါပလိုကိုနေတဲ့အပခုနှစ်တာလည်းအဒူအသွာနေပွားနေပပကွာဆက်မဲ့ဥဝဲနေလို့ဒါကြောင့်လဲဒီနေ့တရားဟောကျက်ကောင်းစင်က facing the giant เนาะပြဿနာအကြီးကြီးတွေကိုရင်ဆိုင်ခြင်းဆိုတဲ့အကြောင်းအရာကိုဝေဟခနေတာဖြစ်တယ် အခုကြာတော့တိတကသောက်ခွတော့မြေဝဲတာ faces a giant ဘကဘကွာဆမ်မေတာကိုတာခေဒ ्ड ိုမူဒီဖာနီလိုအဲ့တော့အခုဒီလူဆယ်ယောက်ကတချို့ဆယ်ယောက်ကဒီလူကြီးဒူထွားကြီးတွေကိုမြင်တဲ့အခါမှာအာနကလူတွေကိုမြင်တဲ့အခါမှာသူတို့အယမ်းကြောက်သွားတယ် Hello ဘွာကတစီချိဝဲတာဘွာကနာဖူပတ်ဒူဘတ်တောဒီဖတ်တော်တို့ပြိတာပြိတာတို့အမ်းပါလောအဲ့လိုကြောက်ရွံ့နေအတွက်ကြောက်မယ်သူတို့ကအဲ့ဒီဂရိတော့ထားရခဏနေပြီးကိုဝင်စားခွင့်မရတော့ခေါ်ပြလို့ပြိတာခုတက်တော့တလဲနုပါလို့ Godda စစ်ပါပါ အဲဒီမှာအရင်ကမချုံရုံနဲ့ယောရှုနဲ့ကာလက်ကတော့နောက်ဆုံးမှဂရိတော်တဲ့ခါနန်ပြည်ကိုသူတို့ရောက်တယ်။ပတ်စနယ်ကင်းနေဘွားခီယာလဲအတပိဒာမေဝဲတာဆိုယောရှုတို့သောကလည်းနေနုဘလုက ोटा စီပါပူနီလို့။သူတို့ဟာခါနန်ပြည်ကိုရောက်ယုံနေမှာဘူးခါနန်ပြည်မှာရှိသောဆော့ဆော့ကသူတို့ရောက်ခဲ့ဘူးတဲ့ဟေဗြေမျိုးကအာနကလူတွေကိုနိုင်တယ်။တမေထဲလာဝဲကိဖာလဲနုဘလုက ोटा စီပါပူပါလဲတော့မနကွေဟေဗြေဝေးဘာဟနာဖူတိရဖာနီလို့။ ယောရှုမတ်စာအခန်းကြီး၁၄အငယ်၂၇မှာတို့ဖြစ်၍ထိုနေ၌ထာဝရဘုရားမိတ်တော်မူသောဣတောင်းကိုကျွန်ုပ်တို့အားပေးပါဣတောင်းပေါ်မှာအာနကလူရှိသောကို၎င်းကြီးမားခိုင်ခန့်သောမျိုးတို့နှင့်ပြည့်စုံသောကို၎င်းထိုနေ၌ကိုတော်သည်ကြားရပြီတို့ရသည်ထာဝရဘုရားသည်ကျွန်ုပ်တို့အထူးရှိတော်မူလီအမိတ်တော်ရှိသည့်အတိုင်းထိုသူတို့ကိုနှင်ထုတ်ခြင်းသာကျွန်ုပ်တို့တပ်ဆွမ်းနိုင်ပါသည်ဟုရှောက်ဆို၏ထိုအခါယောရှုသည်ကောင်းကြီးပေဤဟေပြုန်ပြည်ကိုလည်းရေဖုန်၌သားကာလည်းအမွေခံเสียဖို့အပ်ပေးလေ၏တို့ခဲကနေ့ဤ hiloyale kasadplanilo yuakututawe aklole mudinini deke agedi ni nafula mudinini lo pawana pu upanini do widapani duwe do udo akutuni lo yuame udo yado yeko hotokwi o ti yuasiwe atuni lo do so yushu suwi o do hilopana pu soyi phuni apu khwa sokkali lo hebrulo atani tani lo အဲ့တော့ဒီချမ်းသာထဲမှာဆိုရင်ယောရှုနဲ့ကာလက်စကားပြောတာကိုကြားရလိမ့်မယ်။အဲလစ်ဆူစတရပူပတီပါနော်။ဆောယေရှိတို့ဆော့ကက်နဲ့ကတူတိုင်နီလော။ယောရှုကခေါင်းဆောင်ဖြစ်တဲ့ကြောင့်မလို့ကာလက်ကနေပြီးတော့အဲ့ဒီဟေဗျုံမြို့မှာရှိအာနကလူတွေကိုသူတွားတိုက်ဖို့အခွင့်ပေးပါလို့ခွင့်တောင်းတယ်။ဆော့ကက်နဲ့ခွေဝေတာခွဲလွကလည်းတူဝေတာပွားဟေဗရူးအဝင်းနေနော်။အဲ့တော့အဲ့ဒီဟေဗျုံမြို့မှာဘသူတွေနေလဲဆိုရင်ဆော့ဆော့ကလူထွားကြီးတွေဖြစ်တဲ့အာနကလူမျိုးတွေနေတယ်။ လောဝေခေဘရဘူနိမိမတာအုတ်လဲနိမေဝေတာပေါဟနာဖိုးဘွားဒူဘာသာတိဖာနိလောအဲ့တော့ဒီအဖြစ်ပြက်လေးမှာဘာကိုနားလေရလဲဆိုရင်ဒီလူထွားကြီးတွေကိုကြောက်တဲ့လူတွေကတော့အမွေမရဘဲ ਨੇ မကြောက်တဲ့လူကတော့အမွေရတယ်မေမေကွာလက်တောင်ရေပုခွန်းနိဘောလပ်ပလီတာတိဖာနိတို့နိဘာတာဘဲ ਨੇ ဘောလပ်တပလီတာတိဖာနိမေပေါ်တိဖာလေတို့နိဘာဝေဝင်းနေလောကြယ်အခုဒါဝေးရခစ်ကိုယောက်လာပြီအခဲတူလော့ဆော့တာဝေရဆူလီဒါဝေးခစ်ကိုယောက်တဲ့အထိလူထွားကြီးတွေရှိနေတော့မယ် ကျူဒာလယ်လိုဆော့တာဝေးသုတ်တိုတယ်နေပွားဒူပတ်တာဒီပအူဝဲဒီအဲ့တော့နှစ်ပေါင်း300 400လောက်ဒီဣသရေလလူမျိုးတွေကသူတို့ကြောက်ရွံ့နေဆိုတဲ့အရာနဲ့သူတို့အသက်ရှင်နေကြတယ်ဖဲလက်အနေသဂယာဘလေလွီဂယာပူနေပွားအစ္စရေလပြည်ပနေဘာဒေါတပ်ပိတပ်ဖုနေလို့အခုဣသရေလတိုင်းပြည်ကိုဂေါလိယဆိုတဲ့အဲ့ဒီလူထွားကြီးဥဆောင်ပြီးတော့လာပြီးတော့စစ်ကြင်ညာနေတယ် စောက်တော့ခေတော့ပွားတူပာတော်လာမြေစော်ကလေးရနေဟဲ့တော့တိုင်တန်တီတော့ကတူတန်နေလို့အဲ့တော့မျိုးရိုးစင်ဆက်ကလေးကကြောင်ညုံခဲ့တဲ့ကြောင်ညုံစိတ်တွေဟာဣတိရလူမျိုးတွေမှာပြန်ပေါ်လာကြပြီ။မေမေကွာလို့မိုပါဖြစ်မှုသောသွဲတတယ်နေအဝတီပါပလီတာတပိတာဖူးအတတ်နေဦးဝဲဒီလူမျိုးမှာစတဲ့နေလို့အဲ့လိုအချိန်တွေမှာဖျားသခင်နဲ့သွာလာတဲ့ဒါဝိတ်ကတော့လုံးဝကြောင်ညုံခြင်းမရှိဘူး။ပါစနာကင်းနေစောက်တော့ဖိနေသောဒါဝိမြေပွားကလေးလဲတာကိတတော့ယူဝဟုတ်တာတော့တပိတာဖူးတို့တော့တော့တဆဲပါ။အဲ့တော့ကျွန်တော်တို့ရဲ့အသက်တာထဲမှာနော်မျိုးရိုးစင်ဆက်ကအနေ ညရေ especially especially in ာစဉ e like of ်ဆက်အလ <mo> <in> <innovations> <ne> <lan> <AKE> ိုက်ကြောက်ရွံ့စရာကောင်းတဲ့အရာတွေကိုအသက်တာထဲမှာဂျုံကောင်းဂျုံလေးပဲတပိတော့လွတ်တောင်မှုဘူးနိလွတ်မှုပပပြပဆော့သွဲဘူးတပိတာဖွင့်လို့အမနပိုတီပနီကိုယ်ရတယ်နီလို့ကို့ရဲ့အဘိုးကလည်းမဖြစ်ရှင်းနိုင်ခဲ့တဲ့ပြဿနာမျိုးကို့အဖေကလည်းမဖြစ်ရှင်းနိုင်ခဲ့တဲ့ပြဿနာမျိုးကို့လက်ထက်မှာလည်းဒီပြဿနာကိုဂျုံနေရပြီလွတ်ပဖြူအစုံမကြီးလွတ်ပပအစုံမကြီးသူလည်းပစောက်တော့ခိတ်တယ်လည်းနိတာကြီးဝင်းနေပတမန်နိုဒီပနီကိုယ်ရတယ်နီလို့ဥပမာဆိုရမယ်ဆိုရင်ဒါအိမ်တောင်ကွဲတဲ့ဟာမျိုး အဒွတမိတောခ <laughs> ိခပူတာလမှုလဖာတိဗာကိုအဘိုးလက်ထက်မှာလဲအိမ်တော်ရေးအစိမ့်မပြေဘူးအဖေလက်ထက်မှာလဲအိမ်တော်ရေးအစိမ့်မပြေဘူးကိုလက်ထက်မှာလဲအိမ်တော်ရေးအစိမ့်မပြေတဲ့အရာမျိုးလေပ္ပုရဆိုလေပ္ပာစုဒီလေပ္ပုစုတဲ့လည်းနေခိခတိပနီတတ်တမိတခုဝဲတာအချို့သောသူတွေတွေ့တော့နော်ဒီလိုမျိုးလူထွားကြီးဆိုတဲ့အဲဒီယန္တူဟာမိသားစုသဲမှာမျိုးရိုးဆင်ဆက်ခံစားရတဲ့ယောဂပုံစံမျိုးဖြစ်နေတတ်တယ်တပလောတော့လေခိခတနောအခွင့်နေဒုဒါလန်ဒူနေကမေဝဲတာ တခ <t> ြားသာတိရပါတော့အဲ့တော့အဘို आ, းလက်ထက်နော်အဖေလက်ထက်တောက်လျှောက်ဥပမာဆိုပါစို့ဟာယောဂတ <t> ွေဖြစ်ခဲ့တယ်တွေတိုးဖြစ်ခဲ့တယ်စီချိုဖြစ်ခဲ့တယ်ကင်ဆာဖြစ်ခဲ့တယ်ဟာကိုယ့်လက်ထက်မှာကြာတော့လေအဲ့လိုမျိုးယောဂဖြစ်မလားလို့ကြောက်နေရတဲ့အချိန်တခုရှိနိုင်တယ်လေဘဖြူဆူလေဘပါဆူဒွတ်ဘလုံးလေဘကြည့်ဘီသာဘူးနီးကိုဝဲတာအတွေထော်တာဆားမှုကြီးနော်စီဆထာဆားမှုကြီးဘာကားတော်လึก အဲကဲစတာဆာကိုဝဲတာတော့ပပပါယလူကိုလေပပူးစေကောင်းနေလောအဲ့တော့ကိုရဲ့ဘိုးဘေးစင်ဆက်ကဒီပြည်သနာတွေကိုမဖြေရှင်းနိုင်ခဲ့တဲ့အခါမှာကိုလက်ထက်ကြတော့လဲကြောက်နေရတာမျိုးခပလိုလေပပူးပပပါပဆဘတွေ့ပူတာတိရဖာနေတာမှာဟိုဒါတော့လေပဆကတော့ဒီနေ့ပပလီဝဲတာဘဝင်းနေလောအချို့ကြတော့ငွေကြေးပြဿနာတနော်တော့မိနေတော့ခလူဆေးအဖေအမေတုံးကလည်းအကျွေးတွေတင်ခဲ့ကြတယ် เล่มอุปาสุคคณีอุดรติกมติรัพพาโอ้อบอ بوا รงอ่ะแลงွေเจียปยัตตนาริอะไมยจုံแก้ยาเรเล่พูเล่เพื่อสุสิกก็บาคาโดคลูซีติกมติปานิอุเวราบะแลคอปลูเวราอุเวนี่หลออ่าโกยเล่ละแทมาแลอะกุงွေเจียเนี่ยส াইন เนี่ยปยัตตนาริกูยินส াইন ได้ยาบิสุยินเล่ตะสะปตโคเดตแลนี่ตะติปานิพิมิปากวาสะเมอออเนาะอะรองไอ้ยาหาเนาะดากอลเลียเนี่ยยินส াইন ได้ยาดุโบ တဝနီလောကဒီတော့တော့ပပကွာစမဲစောကလေးယ ानी လို။သင်ကဒါဝိကဲတို့ဖြစ်လေ၊သင်ရင်ဆိုင်ရတဲ့ပြဿနာကတော့ဂေါလီယားလိုဖြစ်နေတယ်။ဘဝဲတန်နေပမေစောဒါဝိတော့ပပကွာစမဲတန်နေမေရဒါစောကလေးယ ानी လို။အဲ့တော့ဒါဝိဟာဘုရားသခင်နဲ့တော်လာသူလိုပဲကျွန်တော်တို့ရဲ့အသက်တာထဲမှာဘုရားသခင်နဲ့တော်လာမယ်ဆိုရင်ကိုယ့်ရဲ့အရှိ့မရှိနေတဲ့အဲ့ဒီလူဘလူးကြီးတွေကိုလည်းရင်ဆိုင်နိုင်တဲ့တတိကိုဘုရားရှင်ကပေးထားပေးတာဖြစ်တယ်။ပမေလက်တတိစောဒါဝိလက်တဒေါက္ခဆရာတို့တော့ပမေညာတုတာအမှုအသွွားထက်လက်ထက်လက်ပါစနာကင်းနေပမာနောသေးနေလို။ တော့တင်ရဲ့တင်းတော်မှာပြဿနာရှိနိုင်တယ်တင်းရဲ့မိသားစုမှာပြဿနာရှိနိုင်တယ်တင်းရဲ့မြို့ရွာတင်းနိုင်ငံမှာပြဿနာတွေရှိနိုင်တယ်လက်နတာအဖိုးအဖွားမကြီးလက်နတီကော်အဖွားမကြီးလက်နဒူဖိုးတော်ဖိုးအဖွားမကြီးတာကွာဆမဲကိုအခဲတည်းပါကိုဝဲရတယ်လောအဲ့ဒီပြဿနာတွေဟာဒီနေ့စက်ဆက်ဆက်ကမဖြေရှင်းနိုင်မဲနဲ့ကို့အချိန်မှလည်းကြုံနေရပြီဆိုရင်အဲ့ဒါဟာတင်းအတွက်ဂေါလျက်ကိုရင်ဆိုင်နေရတာဖြစ်တယ်တာကွာဆမဲဒီတဖာမိဟဲတားလုဆုလုမညာဒော့ဆကဒော့ခိတတယ်လည်းနေမိပါကွာဆမဲတခြားတော့မေဝဲတာတိုင်ဝဲတစ်ခါလဲနိုးတော့ စောကလျာ ణి တော့ပြန်ပြီးတော့မေခုံမေးစေချင်တယ်ကိုကိုကိုငါချင်းဆိုင်နေရတဲ့ဂေါ်လျက်ဟာပါလေအခုတက်တော့တနည်းရတော့သီးကွာရဲ့ပကွာစမေတာစောကလျာ ణి မေတ္တံ ning လေကြည့်အသိန်းတော်တစ်ခုလုံးအနေနဲ့ဆိုရင်လေငါတို့ယင်ဆိုင်နေရတဲ့ဂေါ်လျက်ကပါလေသိဖို့လို့လေမိမိလေးတောက်ဖို့တော်တော်ပြုဟုတ်ကိုစေကောပတာကွာစမေစောကလျာ ణి မေတ္တံ mln နီးပကပတိညာလောအဲ့တော့ငါတို့နိုင်ငံမှာယင်ဆိုင်နေရတဲ့ဂေါ်လျက်ကပါလေပတာကွာစမေလေးထီကောအပူစောကလျာ ణి မေတ္တံ mln နီးပကပတိညာလောပို့ပြီးတော့နားလဲအောင်ဥပမာတစ်ခုပြောပြပါ ဘိတော့ပက္ကနပလအထောရေဒိုဟိတာဒုက္ခကျွန်တော်မြေမာပြည်မှာအရင်တော့အဆိုရင်နော်ဒီလဟာပြင်တရားဟောပွဲတွေဆိုတာမရှိဘူးကွင်းပြည်ကြီးမှာနော်လွတ်လွတ်လပ်လပ်တရားဟောတဲ့ဟာမျိုးဆိုတာမရှိဘူးဒီမိကွာလုပ်ပကောပြုံမနေဆိုလွတ်မြညာကြော်အခါနေဝကိတကစော်တိတော့ပလောမခာပူနေပဋိပဋိတိမာဘွယ်ပါဘုရားကျောင်းတွေမှာတရားဟောကြတယ်ဒါပေမဲ့နော်ကျွန်တော်တို့လူတွေထောင်တဲ့တောင်းတဲ့ချီစုပြီးတော့တရားဟောပွဲဆိုတာကမြေမာပြည်မှာလုံးဝမရှိခဲ့ဘူးဗျ ဘာဘာရလို့သူတို့ဖူပါစနာကင်းနေပကညလုံးပကစရဘတလေးပွားကလသီဖာတို့ဘူကူရတဘူတာဘာပကီထာကစောတီဖာပထမောပါအဲကျွန်တော်တို့ငင်ငေရဆိုရင်ဂျုံခဲရတဲ့เนาะအကြီးမားဆုံးတရားဟုတ်ပွဲဆိုတာကခရစ်စမတ်အချိန်ကာလမှာဘောလုံးကွင်းမှာစတိတ်ရှိုးလုပ်တာပဲရှိတယ်။ Hello ဘနော့စေခိုင်းနေပတိပတ်တာခရစ်စမတ်ကတော်တာဘူတာဘာဒူမှုတော့ပမောတာလိုဖလတ်ထူအလော်နေလို့ဆိုတော့လွန်ခဲ့တဲ့7နာရီလောက်ကတော့เนาะကျွန်တော်တို့အတွေ့အကြုံအဖြစ်အပျက်တစ်ခုကိုတွေ့ကြုံခဲ့ရပါ ဖလာပုကွဲညစ်စင်းနေဒီပါလေခေါပလူတာကအိုဝဲတနေလို့အဲ့ဒါကတော့နိုင်ငံခြားကရောက်လာတဲ့ဆရာတယောက်ကနေပြီးတော့ဥဆောင်ပြီးတော့เนาะအာဒီနေ့ရန်ကုန်မှာရှိတဲ့အကြီးဆုံးနေရာမှာသူကတရားဟောပွဲကိုလှုပ်ဆောင်ခဲ့တယ်အဝဲနေမြေတို့တရတကလည်းလို့တရားခေါ်ကအဝဲရဟဲ့ဝဲတော့မဝဲတာအာတပူတာဘာထိုင်တာကိုစောဒငူလို့တားလို့အလက်ကတလို့ဝီဒခုတကနေလို့အဲ့တော့သူနဲ့အတူကျွန်တော်ပြန်ပြီးတော့စင်ကာပူမှာတရက်တော့เนาะပြန်ပြီးတော့နောက်ပိုင်းမှာတွေ့ပြီးတော့ထမင်းအတူစားဖြစ်တယ် အာဘတ်တော့နေရကေဆူစင်ကာပူတော့ပチェချီလို့တာတော့တရာတော့ရအိုတာအိုတာတော့ကတိုးတာတော့နေလို့အဲ့တော့သူနဲ့တွေ့တဲ့အချိန်မှာသူပြောတဲ့ယာလေးကကျွန်တော်လုံးဝမမေ့နိုင်ဘူးဟဲလေးထီယောကတော့နေအဝဲတေးရသီးတပန်နေတတပ်ပြန်တော့နော့ဒဘလပါသူကမပြောလဲဆိုတော့အဲ့ဒီအဖြစ်ပြက်ပေါ့နော်အဲ့တရားဟောပွဲမတိုင်ခင်မှာသူကမြန်မာပြည်ကိုခဏခဏလာခဲ့ဘူးတဲ့အဝဲတေးဝဲတာနေတခွတ်မဝဲတာဒါဟေတာကစောဘွယ်ဖတ်တော့ဝင်းနေတာဟေတူလုကောပြော်ခဲခဲနေလို့ အဲ့တော့သူကဒီနိုင်ငံကိုခဏခဏလာပြီးတော့ဒီမစ်ရှင်တွေကိုလုပ်တဲ့အခါမှာเนาะအဲ့လိုမျိုးတရားဟောပွဲအကြီးကြီးတွေတခါမှသူလည်းမြန်မာပြည်မှာမလုပ်ဖူးပါဘူး။အဲဒါဟေမာတတခုစော်လိုဝေတခုကြီးလူကောပြုတ်ပြေးခဲခေးပါဆန္ဒ gain နေဘာခါတော့တာဘူးတာဘာဒူမူတော့တာကစော်ပွဲဖတ်နေတာရမဘူးတော့ဘလို့ပါ။အဲ့တော့တရားတော်ဖျားရှံသူ့ကိုစကားပြောလို့သူကမြန်မာပြည်နဲ့ပတ်သက်တဲ့စောစောကဂေါလေးရပေါ့နော် giant ဒီမြန်မာပြည်နဲ့ပတ်သက်တဲ့ဂေါလေးရခါဘာလဲလို့သူကစပြီးတော့စဉ်းစားတယ် ဘာတ yeah. <may> ော်နိကဆိုရကတူတာတော့ဘာခလေကိုပြောအောကိုဒူတလာအဒူမီတမနူးလဲနေလို့အဲ့ဒါကဘာလဲဆိုတော့မြို့အပြီမှာခရစ်ယာန်အတိုင်းဝိုင်းခရစ်ယာန်နေအသိန်းတော်တွေကအဲ့လိုတရားဟောပွဲအကြီးကြီးတွေကိုဘယ်သူမှမလုတ်ခဲကြဘူးလုတ်ဖို့လဲအစိုးရကအခွင့်မပေးဘူးမီတမလဲနေလုတ်ကောပြောဘူးနေအာဘာခါတော့တဘူတာဘါတော့တဟိတာကိုဆိုပွဲဖတ်နေမတမတမပါဒီနေ့တူတော့ဘာခါလေပြုမှုပေါ်ရှိကတဟိတာပြလဲပါ အဲ့တော့ဘရားရှန်โนဆိုတော့တောင်းဘလို့ကသူကစပြီးတော့အဲ့လိုမျိုးဒီရန်ကုန်မှာရှိတဲ့ဒီစတေဒီယမ်နော်ဒီဘောလုံးကွင်းမှာသူကတရားဟောဖို့အင်ဒိုစတေဒီယမ်မှာတရားဟောဖို့စပြီးတော့ပြင်ဆင်တယ်အခုဘလို့လက်ကစားရွာကတိုးတာတော့အခုတတာတော့အဝဲတာကတက်ကတော်တာလေကမာဝဲတာအာတာတာကိုစပွဲဖတ်တို့ဝေလေဘောလုံးကွင်းအပူနေလောအဲ့တော့အစိုးရကိုနော်သူကဒီပွဲလို့ဖွင့်ရံအတွက်ရှောက်တဲ့ခါမှာနော်ပုံမှန်တိုင်းကြည့်မယ်ဆိုရင်တော့ဒါခွင့်ပြုစရာအကြောင်းလုံးဝမရှိဘူးအဖမီကွာလု အဝဲမဝဲညိညှာတို့နေခိထပ်လေလုပဒုပပွားဦးနေတမေတာညောပါဒါပေမဲ့နောက်ဆုံးမှတော့ခွင့်ပြချက်ရပြီးတော့အဲ့ဒီ indoor stadium မှာအာမိုးလုံးလေးလုံးအာကစားကွင်းမှာတရားဟောပွဲကြီးကိုလုပ်နိုင်တယ်ခပလလုကစားပြတာဆိုကြတဲ့တော့အဝဲတာညှိနေပါတာပြလေကမှာအဝဲတာဒါရိုက်တာကြည့်ဝင်နေလို့အဲ့တော့မြန်မာပြည်မှာရှိတဲ့အသင်းတော်တွေခရိအနေအားလုံးကအဲ့ဒီအချိန်မှာအရန်အော်သွားကြတယ်ဖိနက်ကတော်နေလုကောပြဖို့ပါခရိဖို့တိဖန်ဥဒတာကမကမတို့အားမလို့ ပါတော့လဲဆိုမြန်မာပြည်ရဲ့ခရစ်ယာန်သမိုင်းမှာတချိန်တစ်ခါမှအဆိုးရပိုင်တဲ့အဲလိုအဲ့လိုအချင်းတဲ့မိုးလုံးလေးလိုအာဇာအဝဲမှာတရားဟောပွဲမလုပ်ဘူး။ပါခုတက်တဲ့နေလိုပကောပြအတဆီဆူတက်ဆော့ပုနေဘာကမာတာကစောတော့ပကမာပွဲလေအာဘာလုံဂွေတူလိုကောပြပုတိနေနေတူနော်တော့ဘ။အဲ့တော့အဲ့ဒီအဆီဇင်ပြီးသွားတဲ့နောက်ပိုင်းနှစ်တေမှာဘာတွေတွေ့လာရလဲဆိုရင်မြန်မာပြည်ရဲ့နေရအနောက်မှာနော်အာ နေရအကြီးကြီးတွေမှာတရားဟောပွဲတွေကိုအသင်းတော်တွေကဆက်ပြီးတော့လှုပ်လာကြတယ်။ပတိဘာလဒရင့်တာကလင်းဝီဝဲတော့လက္ခိနေလတ်တော်အာဘူးနေပတိဘာပွားမာတာကစောဖိုင်တာကစောတာဘူးတာဘာဒူမူတီဖာနေပတိဘာပွားမာလတ်တော်အာမီနေလောတကယ်တော့ဝိညာဉ်ရေးရာကြီးမဲ့ဆိုရင်ဒီမြမ္မာပြည်မှာဒီကြိမ်တစ်ခါမှမဖြစ်ပျက်ခဲ့ဘူးတဲ့အရာကဖြစ်လာတယ်။ဖဲလို့ပွဲဝင်နေဝီရကတော်တော့ပတိဘာလောတာလောအာမီတော့တာလောလတ်ဒူအလေတော်ဖူတီဖာနေဥဒောတာဟိတာကစောပွဲဦးတီဖာနေလော အဲ့တော့ဒီအရာပါနဲ့သွားပြီးတော့တူလဲဆိုရင်ဝိညာဉ်ရေးရာအကြည့်မှန်ဆိုရင်เนาะဒါဝိတ်ကဂေါလျရဲ့နဲ့ယင်ဆိုင်လိုက်တဲ့ပုံစံမျိုးဖြစ်တယ်။အတဝင်းนี่ပြมิခွာလွတ်တော်တာတကွာတော့ခေါ်တော့လောကဒီတော့စောဒါဝီกวาสเมดုတာတော်စောကလေးရအတွင်းလို့အဲ့တော့ကာလက်ယောရှုနဲ့ကာလက်နောက်ပိုင်းမှာဒီလိုလူထွားကြီးတွေကိုတတ်နိုင်တယ်ဆိုတဲ့အရာမျိုးဤတရာလူမျိုးတွေမှာမရှိခဲ့ဘူးတော့ဖဲလက်စောယောရှုတို့စောကလက်အတဝီတို့ဘွာလက်ကဒုနာပွားဒူပာတဟာဒီဖန်နေပတိချိပါလေပါအထူးသဖြင့်ဒါဝိတ်လိုငယ်ရွယ်တဲ့စစ်သားမဟုတ်တဲ့လူက အမစစ်သားအရန်ကျွမ်းကျင်တဲ့စစ်တပ်ရမှအရန်ကျွမ်းကျင်တဲ့ဂေါလျက်လိုလူမျိုးကိုတတ်ဖို့ဆိုတဲ့ရဟာဣတရာတမိုင်းမှာတစ်ခါမှမရှိခဲ့ဘူး။မိမိကွာလေးတက်စီဆူဒက်ဆိုးပူတော့ဘွာတသ600ဒါဝိဒဂါနီ။ပလာကူဘကူတီလတတ်ဒူတရာခေါ်တော့အနုတွေ့တာဒီတော့စောကာလျာဘကမန်နတာဒီနေနီတွေ့တာနော်ဒဘလော။အဲ့တော့အခုဒါဝိတ်ကဂေါလျက်ကိုတတ်လိုက်နိုင်တဲ့အခါမှာ Hello soda we away da manaw ku so ka le ya ta ko ka do lu re ga chachin tbo pao la de ha nga ro ha lu thwa ji le ko a a se se tat lo ya da be so tbo pao la de ba ba mu ti pa tin ya lo ki ta o poe ra ti fani pa man ne poa du pa ta ti fani ko ti we da ni lo ni tin ya lo ki ta do lo ko lo a yin lo wa ja do lu re ga chaung yut nei da a ko ja do nga ro nai nei so de atwe kho thu lo the wo win la bi me nya kha a we ti pa pleeter persona ki ni kei တင်ယောက်ရလေးဘွားဝဲတင်နေဘ ᱹ တူအောင်နည်းနေလို့ဘာကြောင့်မလို့ចန်းစာကိုဆတ်ဖတ်လိုက်တဲ့ခါမှာနောက်ပိုင်းမှာဒါဝိတ်ကလိုက်ပြီးတော့လူထွားကြီးတွေကိုတတ်တာမဟုတ်တော့ဘဲနဲ့သူ့ရဲ့တပည့်တွေကလိုက်တက်ကြတာဖြစ်တယ်။ဟိုတရဖခွာလီဆိုစရီကတော်နေတမိသေးလို့ဆိုတာဝိတ်မာသီပွားဒူပါတော့သေးတယ်ဖာလို့ပါ။အပလီယပေါ်သေးဖာတယ်နဲ့လူမာသီပွားတယ်ဖာနေလို့။ဒါကြောင့်တခါတည်းကမှပြောင်းလဲခြင်းဆိုတဲ့ရာကနေရတိုင်းမှာလိုက်ပြီးတော့လုံလောက်ရတဲ့ရာတစ်ခုမဟုတ်ဘူး။ အခုတော့တာလီတပ်ဟိုတယ်လေးနေတလူလူဘာဟာမာလီတလကုထော်တဲ့ပါကိုယ့်ရဲ့အသက်တာထဲမှာကြုံတွေ့ရတဲ့ပြဿနာအကြီးကြီးကိုရင်ဆိုင်ဖြေရှင်းလိုက်ပြီဆိုရင်လပ်ပတာမူပပတာကွာစမဲအကောအခဲအနူမျိုးဖို့ခွန်နေခပ်လှလှပကွာစမဲ哦လော်တီလိုဆက်အစကတော့ကျန်တဲ့နေရာအသီးသီးမှာရှိတဲ့ပြဿနာတွေဟာအလိုလိုဖြေရှင်းပြီးသားဖြစ်သွားတယ် တလလလကတာက ोटा ခေလာဝတီဘာနေခေါ်လလခုဒအပမန်နော်တော့ဘောဖော်နေလို့ဒါကြောင့်မလို့မိသားစုတစုကရင်ဆိုင်ပြေရှင်းပြီးတော့ရသွားတယ်အဖြစ်ဟာတော့အချားသောမိသားစုတွေရှာဖွေနေတဲ့အဖြစ်ဖြစ်သွားတယ်အခုတတတော့ he khoted to backwater ဖုခွန်နေကောစမက်မီဝီတော့ကဲတော့တဆွေလူဒူထအခုကတေတဖာအိုးစစ်ကောနေတော့ကိုရဲ့အတတ်တာထဲမှာရင်ဆိုင်ပြေရှင်းရတဲ့ပြဿနာဟာကိုနဲ့အလားတူအချားသောသူများအတွေ့လည်းအဖြစ်ပြောင်းပေးလိုက်သူဖြစ်သွားတယ် လွပတော်မူပတလက်ခေါ်ပြုအက္ခေပုဂ္ဂိုလ်မြေဝီတ္တတော်လွဘွားခုပေါ်ကားကိုစေကောပိဟိဘွားတာအ ዱ သင်းနေလောသိရင်တတားတိုင်းမှာရင်ဆိုင်ရတဲ့ဂေါလျက်ကိုဖြှရှင်လိုက်တဲ့ခါမှာသိရင်ပတ်ဝန်းကျင်မှာရှိတဲ့အခြားသောဂေါလျက်ရဲ့ညီတွေအားလုံးညီအကိုတွေအားလုံးကဖြှရှင်ပြီးသားဖြစ်သွားတယ်အလွပတော်မူပပခွဆမေစောကလျာပုဂ္ဂိုလ်နေပခွဆမေမြေဝီတ္တတော်စောကလျာအတော့ဖူဝေလောဥလောတေတိရဖဏိပခွဆမေဝီတ္တလောခေါနေလောအခုဒီဗီဒီယိုကိုကြည့်တဲ့လူတွေမှာလူငယ်တွေအများကြီးပါပါလိမ့်မယ် အဲလိုဆောက်တိုကေပေါ်လာကဗီဒီယိုဝင်နေတတ်စာတိဖာကပအမနေလောပြဿနာဘယ်သူမှမဖြည့်ရှင်းနိုင်တဲ့ပြဿနာတခုကိုလူငယ်တယောက်ကဖြည့်ရှင်းနိုင်နိုင်ပြီဆိုရင်ကြံတဲ့လူငယ်တွေအားလုံးကလည်းဘလို့စဉ်းစားမလဲဆိုတော့အော်ငါတို့လည်းဒီပြဿနာကိုဖြည့်ရှင်းနိုင်တာပဲလို့သူတို့စစဉ်းစားလာလိမ့်မယ်အဖဲလက်တာကောတာခဲတစ်ခါလိုတတ်စာတကမီခွာဆမဲမီဝီတော့ဘောလာတတ်စာလောအခုကဂတီဖာစီကော ကစုကမ um, well. ူရလောတတိဖပပကွာစမဲတိလေနီကစုကမူထော်လက်တောင်မူပူစကောနေလောတော့တင်းရမီသားစွာရင်ဆိုင်ရတဲ့ပြက်တနာတင်းရအတင်းတော်ကရင်ဆိုင်ရတဲ့ပြက်တနာဒီတကယ်တော့ဒီလောကကစောင့်မျောနေတဲ့အဖြေကိုပေးဖို့ရန်တွဲသင်ကရင်ဆိုင်နေရတာဖြစ်တယ်လွပ်ရှိပခောမရလွပ်တောပူပူမူကြီးဒါလွပ်ပပကွာစမဲတာကိုတာခေတိဖာနိပဒိပထတော့ပာအာကွာပာဒီတော့ခီနေတာဒုနီလောဒီလောကသားတွေမဖြစ်ရှင်းနိုင်တဲ့ပြက်တနာတွေအများကြီးရှိတယ် ဘောကုကလနေတာလေပမာတတိကိုဝေတာအမှားလို့အဲ့တော့သူတို့ယေဆိုင်နေရတဲ့ပြဿနာတွေအဖြေကဘာလဲလို့သူတို့နေ့တိုင်းရှာဖွေနေကြဗွာအားကခူးဝေတာတာအစတကလည်းကိုနေတယ်လို့အတားလေခေါပြပုခုနေလို့သူတို့ရဲ့အတ္တတိုင်းမှာဉိမ့်တဲ့ချင်းကိုဘယ်လိုရှာရမလဲလို့သူတို့ရှာဖွေနေတာဖြစ်နိုင်တယ်ဒီတော့ကတုဏိပါတာသူမိတာမိတသူဝတကလည်းအဝဝဒီပါခူးဝေတာနေလို့ဒီလောကသားတွေယေဆိုင်နေရတဲ့ပြဿနာကြားထဲမှာသင်ကဉိမ့်သက်နေတယ်ဆိုရင်တော့အဲ့ဒီဉိမ့်သက်ချင်းကိုတည့်စီမှလာရှာကြလိမ့်မယ်ဘောခုဖူ ဘဝ ithikha phuti phalo prita phuta kla wa pemme u <uch> so kla ta do awai the pha ni kitine ta so lu pataw mu pu ni lo di law thi chaw sia kaung ne taw lou sia kaung ne a <as> <m> chin ni <as> de ma tin ba chaw <as> ngain <m> ta chin shi nai na le so de a <as> ya go lu de ga la me ja le ba ke ti kwa na lo ta lo pli lo phu u <uch> lo <as> hoku kla thei ba sa ba bam nu khu ta le nu so kla le ni ke he do ti kwa na lo yesu ga nga ha nga ye ngain ta chin go <as> min do ma tha ga de de ga sai shu de wa da yita ဘူဝတက်လနဲ့ရပါတော့တီလနာလောအဲ့တော့အရင်ညိမ်သက်ခြင်းနဲ့အသက်ရှင်နေတဲ့ကျွန်တော်တို့ကဒီလောကအတွက်အဖြစ်ဖြစ်တယ်ပမင်အိုမူလတော့ဝဆုကလဖခုနေမေဝရတာဆတခါလူဘွာတေဖန်ယောက်လိုအဲ့တော့အခုကြည့်ရှုနေတဲ့လူတွေရဲ့အသက်တာထဲမှာเนาะရေးဆိုင်ရတဲ့ပြဿနာတွေအများကြီးရှိနိုင်ပါတယ်အဆုကတော့ခလိပကွာတာဆုကတော့ခင်းနေပပကွာစမတာကွာတာခေဒီပါကူဝဲအာမဆေကောနေလို့ဒီပြဿနာရဲ့အဖြစ်ဟာတိဆီကထွက်လာနိုင်တဲ့တော့ကြောင်းမလို့ဒီပြဿနာကိုသင်ရင်းဆိုင်နေရတာဖြစ်တယ် ခေါပလွတ်တာကွာစမဲကော့တအခင်းနေဒါဆိုးလူညတော်မူတာတော့နှမလည်းခေါပလို့နေတင်ညာလွန်တားခေရတော့ကျွန်တော်ရန်ကုန်မှာဆိုရင်အသင်းတော်အနေနဲ့အမှုဆောင်လုပ်ငန်းနေနဲ့ရင်ဆိုင်ရတဲ့ပြဿနာကြီးအများကြီးရှိနေဒီတော့ပို့လို့ဝေတကူဘူးဝေပူမရေလွတ်တော်ဖို့ပူမရေပပကွာစမဲတာကော့တခဲဦးဝဲစကောနေလို့ရင်ဆိုင်နေရတဲ့နော်ဂေါလျက်လို့နော်တက်တနာအကြီးကြီးတွေအများကြီးတွေတကွကိုကျွန်တော်ပြောပြချင်တယ်ပပကွာစမဲတာကော့တခဲဒုဒုမေမေဒီတော့စောဂလျာဦးအာမာကလာလို့ အမကလားတခါနေရဲ့တဲ့ပြနေသည်အမေကာလိုနိုင်ငံမျိုးမှာဆိုရင်အသိန်းတော်တွေဟာထောင်နဲ့တောင်းနဲ့လူတွေအများကြီးရှိရှိကြတယ်အဗီမေကွာလအမေရိကထီကောတောက်ဖူဖူးတီဖာနေကိုဝဲတာလောက်အကထုအကလားတီဖာရှိကောနေလောအဲ့တော့ကျွန်တော်တို့အခုเนาะကျွန်တော်တို့နေတဲ့နိုင်ငံဖြစ်တဲ့စင်ကာပူနိုင်ငံမှာဆိုရင်လည်းအသိန်းတော်အသိန်းတော်တွေဟာเนาะအသိန်းတော်တပားမှာလူ9000လူ1000တိလိုမျိုးရှိကြပါတယ်အလပ်ထီကောဝလာဘူဒိုဘွာပြည်သံငေဘူအချီကောနေတောက်ဖူတဖူနေကိုတော့ယကရလုတကထု တောက်ပူဖူဩဝဒဆွေကောနေလို့ဒါနဲ့မြန်မာပြည်မှာတော့နော်အဲ့လိုလူ9000လူ1000အဲ့လိုလူတွေအများကြီးတက်တဲ့ဖခါးချောင်းဆိုတာမျိုးကျွန်တော်တို့မရှိဘူးလိုကော်ပြူပူနေဒီအာပေမေကွာတော့ပလာကထော်ဘူးထော်ပါယေကထူတက်ကလဒီနေပတချိပါမြန်မာပြည်မှာရှိတဲ့အ店တော်တွေပုံမှန်အားဖြင့်လူ1000 1500ဒီလောက်ပဲရှိကြပါတယ်အကော်ပြူပူနေဩရာတက်ကရာတက်ခဲယိုစီအဘယ်ဆွေနေလောအရင်ကြီးပါတယ်ဆိုအ店တော်တွေမှာလူ9000လူ1000ဒီလောက်ပဲဆန်ဒေးမှာတက်ကြတာဖြစ်တယ်အတောက်ပူလာအဒူမီမတ် ဘာ othor da ပငျောလုကရယေကရဖဲမှုဝင်းနီတကတော်တာနီလောအခရရနီအားလုံးစုပါလို့အဲ့ဒါကိုပြောတာမဟုတ်ဖဲနဲ့ပုံမှန်ဆန်ဒေးမှာဖရာကြောင့်သွားတက်တဲ့လူအသေးတော်ကိုကျွန်တော်ပြောနေတာဖြစ်ပါတယ်။အဝနေ့တမေဝဲတယ်လို့ဘွာခရပူခဲလပပူဝတာပါ။ထဲတာလို့အဝင်းနီဘွာပူ othor ဘာ othor ရွာတကတော်နီလော။အခုကျွန်တော်တို့အခုရန်ကုန်မှာအူဆောင်နေတဲ့အမှုဆောင်လုပ်ငန်းအခုရင်းဆိုင်နေရတဲ့နော်ပြောမဆိုကျွန်တော်တို့နော်ခြေမုံရမဲ့ဂေါလျက်ကအဲ့ဒါဖြစ်တယ်။အဲတာလု ပွဲဓာတီပပဘာကဆမဲ့ပဘာဒုနစောကလေးရနေမြေဝဲတာတာရွေးဝင်နေလို့ဘုရားသခင်ကိုယုံကြည်တဲ့လူတွေကအစင်မြတ်တိုးပွားလေးရှိတယ်တလူပွားလက်အနတ်ကစားရောင်နေထုံးမင်းတဲ့တောင်မင်းအူတော်တတ်တူးထော်လေထော်နေလို့အဲဆောင်လို့အသင်းတော်တွေဟာအည်အတွက်မှလဲတိုးပွားဖို့လိုတယ်ဆိုါကိုသဘောပေါောက်လာတယ်အခုတက်တော့တလူတောက်ဖုန်နေပွားကညော့နှောင်းကဘာအာထော်ဝဲတယ်နေညနာပအာထော်ရယ်လို့အသင်းတော်အည်အတွက်တိုးပွားရုံနဲ့မကဘူးအသင်းတော်မှာလာတက်တဲ့အသင်းသားတွေအည်အတွက်လဲတိုးပွားလာမယ်ဆိုါကိုကောင်းကောင်းသဘောပေါောက်လာတယ် အတမီထဲလို့ပွဲဟေဘူးဟေဘယွာနော်ရီပါပေတောက်ဖူဖူအနော်ရီတီနော်နိကပါအာထော်နေရင်နာပအာထော်ရဲလို့ဘာသာမလို့လွန်ကလေးနှစ်နေငယ်ကအသိန်းတော်ကိုအစာပြုတ်တဲ့အချိန်မှာဘလို့စဉ်းစားလဲဆိုတော့တိုးပွားတဲ့အသိန်းတော်ကိုငါတို့တီထောင်းမယ်ဆိုတော့အဲ့ဒီရုံချီခြင်းနဲ့အစာပြုတ်ခဲ့တယ်ဖဲပုကွီနေတီဖဲနေဖဲလေးစာထော်တောက်ဖုန်နီတာလေးတာဆွီတာနာတခါနေမြေဝဲတာတာလို့တောက်ဖုန်နီကပါမြေတာတာဒူထော်တခါနေလို့တော့ကျွန်တော်တို့ရင်ဆိုင်ရတဲ့ယန်သူဟာဂေါ်လျက်ကဲတိုးတိုးယန်သူဖြစ်တယ် တလေဒီဘကွာစမေတာက ोटा ခင်နေလောကတိတော့တာစော်ကာလီယာနေလို့ဒါကြောင့်တဲ့အသက်တာမှာဂျုံတွေ့နေရတဲ့ယင်းဆိုင်ရတဲ့ဂေါလိဟာဘာတူလဲအခုတက်တော့လက်နက်ကြောင်မှုတက်လက်နက်ဘကွာစမေစော်ကာလီယာနေမီတာနူးလည်းမီမတာလည်းသင်ဘယ်နိုင်ငံမှာပဲနေနေဘလို့အချိန်တွေရှိရှိအသင်ဟာအမြဲတမ်းလို့လို့ဖျားသိခင်ကဂေါလိယက်လို့နော်အာပြက်တနာအကြီးကြီးတွေနေယင်းဆိုင်ခွဲ့ဖျားပြင်ဆင်ပေးတတ်တယ်နမီအိုဘာဖလဲဖလဲနမီအိုဘာလက်ထီကောဖလဲဖလဲနေကစားရွာဟာ ကတက်ကတောနိနးဒီတော့ငါကဘာခွာစမေတာဒူတမူတကွာတကရီတော့စကာလီယကူရတော့။ဘာကြောင့်ဖျားရင်ဆိုင်ခဲရလဲဆိုတော့တင်းဟာဒါဝိတ်ဖြစ်တယ်လို့ဖျားရောက်ကြည့်လို့ဖြစ်တယ်။ဘာမနုကတနဘခွာစမေတာက ोटा ခဲလင်းကစာယူဝတီလောနာပလောနာနာနာဒီစော်ဒဝိတ်တကတူနေလို့။အဲ့ဒီခေါင်းလေးကူတက်နိုင်တဲ့ခွန်အားအစွမ်းတတိဒါဝိတ်ဘဲကနေရခဲ့တာလေ။စော်ဒဝိတ်မန်နောရတာစကာလီယဝီဘဝနေနေဒုန်ဒီမဘဝပဲလေ။သူဟာသူ့ရဲ့တိုင်းနိုင်ငံကရခဲ့တာမဟုတ်ဘူး။အဝင်းနေတွ့နေဘဝရတယ်အထီခေါ်ဘူးပါ။ သူရဲ့အဖေကလည်းပြီးတော့သူ့ကိုပေးလိုက်တာလည်းမဟုတ်ဘူးဒမေလအပါဟီယောစီကောပါညီရဲ့တိုင်းမှာဖရာသခင်နဲ့ယင်းနီဆက်တွေ့ခြင်းနဲ့ကလည်းပြီးတော့ခွန်အားတွေရတာဖြစ်ကိုနေတဲ့မေဘော်ဒကလုကုတတာဒော့ကဆာယောခုတတာနေမာဂီပါလော်ပေါ်လေကဆာယောနေလို့သူဟာနေတိုင်းစရည်လေးခြင်းနဲ့စစ်သားမဟုတ်ပါဘူး အဝဲနဲ့ကိုနေတဲ့မြပေါ်ရကလေးချောက်လွတ်တားတတ်သူမျိုးတိဘအတကဘဂုတိဘဒါပေမဲ့သူဟာ၄နေတိုင်းဖျားကိုချီးမွှမ်းနေတဲ့သူဖြစ်တယ်အဝဲနဲ့ကိုနေတဲ့မြပေါ်ရကလေးစစ်တော်ဘဒက္ခစရရလာကြောင့်တင်းရအတ္တဓာရမှာပြဿနာတွေကိုရင်ဆိုင်တော့မယ်ဆိုရင်အခုတတတော့လက်နတ်ကြံမူနေပြီပါခွာစမေတာကိုတာခဲနေအစိုးရစီကအခုကြီးရမလားဆိုတဲ့အတွေးခေါ်မျိုးကိုအရင်ဆုံးဖယ်ပါငကွတ်တွနစ်ပါတမစလသူခေါ်ပဒူဟာနေလက်တဆုဘုံနေမဟာဝဂွေငါရဲ့ခေါင်းဆောင်တွေကငါ့ကိုဘာလှုပ်ပင်းနိုင်မလဲဆိုတဲ့မျှော်လင့်နေတဲ့နေရာကိုဖယ်ပါ ယခုဤနာဒီဖာနေခိယာတံမလဲကမဆရာတံမလဲနေတဆုကမဝင်နေပေခွေလေးနှဲ့ကြမှု။ငါကမိဘတွေကငါ့ကိုဘာကွန်ကြီးနိုင်မလဲဆိုရဲစဉ်းစားနေရတဲ့ကိုဖဲပါ။နေတဆုကမလေးနှမနှစ်ပါကမဆွမ်းနာတံမလူနဲ့နေတဝဲတည်ဘက်နေဒုဟာမကုလင်ကြောင်မှုဘူး။ကျွန်တော်အမြဲတမ်းကိုးစားမိတဲ့သူကဖះရှန်တပါပဲဖြစ်တယ်။ဖိုလ်ပုလ့ပကြမှုတာလပကမ္မာ တို့တနေပတဲ့နေမိราကဆာယောနေလို့ဘာကြောင့်လဲဆိုလူတွေမဖြည့်ရှင်းနိုင်တဲ့ပြဿနာကိုဘုရားရှင်တဘာပဲဖြည့်ရှင်းနိုင်ဘာဘုကုတလည်းနေတလူပောကညမတ်တိပနယွာမာသီဝဲတာနေလို့အဲ့ဒီအရာခတ်သိမ်းကိုဖြည့်ရှင်းနိုင်တဲ့ဘုရားနဲ့နေရစင်တိုင်းယင်းကြီးကျွမ်းမှုရှိတယ်ဆိုရင်အပမရီလုပတတော့ကဆာယွာလအမဆောပတ်တေလိုတကောတကေကုမနင်ကုမနာတဲ့တကနေသူတို့ဘာတွေမဖြည့်ရှင်းနိုင်တဲ့ပြဿနာတွေလို့တင်ရတက်တာမှာဖြည့်ရှင်းလာနိုင်လိမ့်မယ်တလူပောဥပောကမတ်တိတိဖနလွနတောမွနမာတိဝဲစကနေလို့သင်ချိန်ဆက်ထားမှသူကဘုရားခင်ဖြစ်တယ် ခုနိတည်းနဲ့ကဘာမီပေါ်ကလည်းကတူရာတော့ကဆရာတော်ပလတ်ဆဲလို့တတ်တော်ကဆရာရောင်းနေလို့သင်သူ့ကိုယုံလဲဆိုတာသင်သိပါနက်နတ်မတက်လဲနေပညာတော်နဲ့ဒါသင်ယုံကြည်တော့ဖျားသခင်အရာခတ်သိန်းကိုတတ်ဆွမ်းနိုင်နေဆိုရတဲ့အပေါ်မှာသင်ရဲ့အသက်တော်ကိုယက်တီပါတလုံးနက်နတ်ကဆရာတော်တကနေမိမာဆနာတိလက်တမင်းနဲ့နေသင်ညာတကေသင်ဟာဖျားသခင်အဖေ့အရာခတ်သိန်းကိုတတ်ဆွမ်းနိုင်တော်သူဖြစ်တယ်လဲယွာမီခုတော့နမိပါရကလေးမန်နတသိခက်လက်တော့သင်အဖေ့သင်ရဲ့မိသားစုမှာကြုံတွေ့ရတဲ့ပြဿနာကြီးအားလုံးကိုဖျားသခင်ကအကုန်လုံးကိုဖြေရှင်းပေးနိုင်တယ်လဲနခုဒတ်တော့ နရှိခဖို့တကတော့တခဲကုံးမတဲ့နေရွာမဆန္နာသေးတော့ဒါဝိတ်ကတော့တင်ရမတ်တက်ရဖို့ပဲလို့ရငါကပါမီပေါ်တကဆွတ်ထက်ဒီတော့ဆော့တာဝဲတူတော့ဒါဝွေရဲ့တစ်ဖက်မှာဂေါလျက်ကိုကြောင်ညွနေတဲ့ဣဒရလာတိုင်းနိုင်ငံရှိတယ်လဲဆော့တာဝဲကပါနေပေါ်လစ်ဆိုကာလျာပွိုင်းဆူလာဖူဒေါ့တဒူလို့တစ်ဖက်မှာဂေါလျက်ကရှိနေတယ်လဲတခွန်ပန်နီဆော့ကာလျာဝဲတနေလို့အဲ့ဒီနှစ်ခုရဲ့ဂျားထဲမှာဒါဝိတ်ကမတ်တက်ရ လက်တာခိမီးယားဒသနီဆော့တာဝိရဆတ်ထော်ရတာလုံး။ကြောင့်တိမိသားစုဂျုံရယ်ပြက်တနာတွေကနေသင်ထွက်ပြေးဖို့မဟုတ်ဘူး။လက်နေရှိကဖို့တာကောတာခဲဥထော်တာပြုနေတဗာမီလွန်းနကဘာဖော်တော်ခဲပါ။တင်းရဲ့မြို့ရွာတိုင်းနိုင်ငံကဂျုံတွေ့နေရတယ်ပြက်တနာတွေကနေသင်ထွက်ပြေးဖို့မဟုတ်ဘူး။လက်နေချင်းနကောတာကွာစမဲကောခဲဘုခုနေတဗာမီလွန်းနကဘာဖော်တော်ခဲပါ။ထုတ်ကြကနာနဲ့ထုတ်ပြက်တနာကိုကြောက်ရွံ့တော်သူတွေဂျားထဲမှာသင်ကမတ်တက်ရက်ဖို့ဖြစ်တယ်။လက်တာကောတာခဲတော်ပါလာပီတာကောတာခဲဘယ်စနီနကဘာမီပေါ်ရဂလျူဆတ်ထော်နီလော။ဖျားသခင်အစွမ်းတတိအ ခဘလလေယွာခုဒ်ငကတုနေတမန်နယ်လားကျော်ခရိယန်တတ်တာဆိုတာအစာပြုတ်ကလေးကဖရားနဲ့အစာပြုတ်ကြရတာဖြစ်တယ်။ဝိဒါဖာခရိဖို့တာမူနေစားထော်ဘသူတော်ပကြောင်မူနေပပစားထော်လေကစားရွာနေလို့ကိုကစ조사နိုင်လို့ပေးနိုင်လို့ကဲတင်ခြင်းရတာမဟုတ်ဘူးတမေလပူကလက်ဆာဟိုတမေလပိဟီတန်နေဦးတာတော်ပဒူနေပါတာဦးကခေါကိပါယေရှုဖရားကတဖတ်သက်ကဲတင်တာဖြစ်တယ်။ကစားရွာအတိုင်အေတခတ်ကစားခရိအတိုင်အေတခတ်တော်ဦးတာတော်ပဒူနေပါလို့ဖရားသခင်ယေຊုတော်ကြောင့်ကျွန်တော်ကဲတင်ခြင်းကိုရောက်တာဖြစ်တယ်။ letter لو yw.dot ni ma taw ke khokilaw. အတော့အစကလေးကဖះရနဲ့စတယ်လို့။ပစတ်တော်လေကစာယွာအတွနေ။အဲ့တော့နေရစနေတိုင်းမှာလေဖះရသခင်နဲ့အတူတောင်းလာမယ်ဆိုရင်ကိုတင်တဲ့ပတောင်မှုဗမေလေတာတော့ကစာယွာနေ။ကောလျာကဲတို့ပြက်တနာအကြီးကြီးလေဘလောက်ပဲကြုံကြုံဗမေပကွာစမေတာကွာတာခဲ့ဒီတော့ဆောကလျာထလေထလေပါသာ။တဲ့အထိုးပြက်တနာလေးကိုဖြေရှင်းပြီးတော့တန်ပွင့်ချစ်ကိုကောင်းကြီးမင်္ဂလာဖြစ်စေမယ်။ တက ोटा ခိုင်ဝနေနမနိုဒိုကေတ ोटा ဆွေလနဒုနုထနခုနကအဝစကနီလာ။ဂျောင်ကူချီရှုနေလူရဲ့အတတားထဲမှာအခုတတတော့ဆကတော့ခိုင်ပိုလာကွတကူရတဲ့တောင်မူနေ။ငါဖရားကိုပဲမိခိုမဲ့ကိုးစားမယ်လို့ယနေ့ပဲဆုံးဖြတ်ပါ။ယကတနေတလက္ခဏာရွာလို့ပကဘာဆတဲလီပတမူလို့။တင်အားဖြစ်ပြသနာတွေအားလုံးကိုဖရားရှင်ကစတင်ပြီးောဖြေရှင်းတော့မှာဖြစ်တယ်။လောနခုတတော့က္ဆာရွာကဆတဲလက်ကွေတာကုမင့်တဲ့လူတာမနနေနီလို့ဖရားရှင်ကိုကိုးစားခြင်းနဲ့ယုံကြည်ခြင်းအားဖြင့်မတ်တရရပါ။ now you are all researchers you are burke tin amidazu piang lay me tin a tin no piang lay me tin ya paw win chin piang lay chin shi me hallelujah nishi phu kho phu nit taw phu phu taw na khun ta khwa so ta lay lu no khun ni lo hallelujah ya taw dai paw ma phaya shin kaung ni pay ba se mo ya so ke tu ko a de ni de kei naw da ta chain ma aku di khong sain au ma bae dutiya pai ko sat pi lo jano lo khan yu ya a kak ka ta ka taw ni pagate chi lo pa ta ba ka taw ta gya phu khu lo ba sa ka mi wo da a ta gye le a taw ta kha ni lo god bless you all mo ya so ke tu ko a de ဒီချိန်မှာပွဲတော် mingla ကိုကျွန်တော်တို့အတူတကွပါဝင်ဖို့ဖြစ်ပါတယ်အထူးသဖြင့်မိမိရှိတဲ့နေရာမှာကျွန်တော်တို့လိုအပ်တဲ့မုံနဲ့အစပြေကိုအစဉ်သိင်ပြင်ထားဖို့ဖြစ်ပါတယ်ယေရှုခရစ်တော်တင့်အတွက်သုံးလောင်းခဲ့တဲ့အသွေးတော်နဲ့ချိုးဖဲ့ခဲ့တဲ့ကိုယ်ခန္ဓာတော်အားပြင်ပေးခဲ့သောစိတ်ဝိညာဉ်ကိုယ်ခန္ဓာတုံးခုစလုံးအတွက်လွတ်မြောက်ချင်းချမ်းသာကျမ်းမာခြင်းကိုအခုချိန်မှာရုံကြည်ခြင်းနဲ့လက်ခံဖို့ဖြစ်ပါတယ်မိမိရဲ့တပ်တာများကိုဆန်းစစ်ပြီးတော့ဒီနှုတ်ကပတ်တော်တစ်ချက်ကိုစင်ကျင်ရအောင်တိပိခန်းကြီးနေ့ ငါငယ်၂၄မှာငါတို့သည်အပြစ်နှင့်ဆိုင်သောအရာ၌အသေးဖြစ်၍ဖြောက်မတ်ခြင်းအရာ၌အသက်ရှင်စေမည်အကြောင်းငါတို့အပြစ်များကိုကိုတော်တိုင်တစ်တိုင်မှာခံတော်မူပြီးဒဏ်ချက်တော်များအားဖြင့်သင်တို့သည်အနာပြောက်ရစေရှိကြ၏ယေရှုခရစ်တော်၏ရွေးနှုတ်ခြင်းဟာကျွန်တော်တို့ကိုဖြောက်မတ်ရာ၌တည်စေုံသာမကယခုအသက်ရှင်တဲ့အချိန်မှာပင်လျှင်ကိုယ်ခန္ဓာ၌ခံစားသောယောဂဝိညာဉ်အားကိုဖြောက်ကင်းဖို့ရန်အတွက်ဒဏ်ချက်တော်အားဖြင့်သူဟာညှဉ်းဆဲခြင်းကိုခံခဲ့ရတာဖြစ်ပါသည် သူရ <t> ဲ <t> ့ नाच စွာထိုးခြင်းနှင်းဆန်ခြင်းအဖျင်းနှိတ်ဆက်ခြင်းအဖျင်းသူပေးခဲ့တဲ့အရာကတော့ကျွန်တော်တို့အတွက်လွတ်မြောက်ခြင်းရွှင်လန်းခြင်းကျမ်းမာခြင်းဖြစ်တယ်။ဒါကြောင့်မို့သင်ရှိတဲ့နေရာမှာယောဂတဆုံတစ်ခုခံစားရမှာဆိုလို့ဆိုရင်လေထိုခရစ်တော်ရဲ့ကိုယ်ခန္ဓာတော်နဲ့အသွေးတော်ကိုကိုးစားသူတဲ့ဒီနေ့မုတ်နဲ့စပြေပွဲတော်မင်္ဂလာကိုပါဝင်ခြင်းအဖျင်းထိုခရစ်တော်ပေးခဲ့သောအရာခတ်သိမ်းကိုယုံကြည်ခြင်းနဲ့လက်ခံပွဲရမယ်ကျွန်တော်အနေနဲ့အနေငယ်တိုက်တွန်းနှိုးဆော်ချင်ပါသေးတယ်။ပွဲတော်မင်္ဂလာယူပြီးသွားတဲ့အခါမှာလေခရစ်တော်အသွေးတော်အဖျင်း ယရှိကရရဲ့အရာခတဲ့အင်းကိုကျွန်တော်တို့အချက်၅ချက်အပြင်ဝန်ခံကြင်ညာပြီးတော့ loss prayer လို့ခေါ်တဲ့ပထနာတော်ကိုအတူတူပဲရစ်ဆိုပြီးတော့မှနောက်ဆုံးမှကောင်းကြီးပေးခြင်းအပြင်အဆုံးသတ်ဖို့ဖြစ်ပါတယ်ဒီချိန်မှာကျွန်တော်တို့တို့အတွက်ချိုးဖဲ့သောယေရှုခရစ်တော်ရဲ့ကုခန္ဓာတော်ကိုကိုးစားပြုတဲ့မဟုတ်နဲ့ကျွန်တော်တို့ရဲ့အပြစ်ရှိများတို့တောင်းလောင်းသောယေရှုခရစ်တော်ရဲ့အသွေးတော်ကိုပုံဆောင်တဲ့ဆက်ပြေးကိုကျွန်တော်တို့အစဉ်သင်းပြညာအောင် ဘခင်ယေရှုသည်ယသူများလက်သို့အံ့အနံခြင်းကိုခံတော်နေညမှာမုံကိုယူ၍ခြေစွတ်ကိုချီးမွမ်းပြီးမှမုံကိုဖယ်၍ဤမုံကသင်တို့ဖို့လို့ငါချိုးဖဲ့တော်ငါဤကိုဖြစ်ယူ၍စားကြလော့ငါကိုအောက်မေးပို့ရန်ဤသို့ပြုကြလော့လို့အမိန့်တော်မူပါれခြေစွတ်ကိုချီးမွမ်းရယေရှုဖျားကိုတော့ကိုခြေစွတ်တင်နေကရုရှင်ဖျားချိုးဖဲ့တော်ကိုခန္ဓာတော်အားဖြင့်ပြည့်ခဲ့တော်ရာသည်ကျွန်တို့တို့အတွက်ကြမ်းမာခြင်းဖြစ်ပါれကျွန်တို့ခံရမယ့်အရာခက်သိမ်းတွေကိုတော်သည်ကိုစားလက်ဝါးကရဲမှာခံခြင်းအားဖြင့်ကရုရှင်ဖျားတုံးလောင်းတော် ကောရှံပြပြပေးအပ်ခဲ့သောကောင်းချီးမင်္ဂလာအလုံးစုံကိုယနေ့ယုံကြည်ခြင်းအဖြစ်ဝန်ခံကျေညာပါရဖားဖျားကျွန်တော်တို့ကိုခန္ဓာ၌ရှိသောရောဂါဝိနာများကနေပြီးတော့လုကင်ခြင်းချမ်းမာခြင်းကိုယခုပင်လက်ခံရရှိပြီဖြစ်ကြောင်းယုံကြည်ခြင်းအဖြစ်ဝန်ခံကျေညာ၏ကောရှံပြပြပြုခဲ့သောအမှုရာခတ်သိမ်းခြင်းအဖြစ်ရရှိသောကောင်းချီးမင်္ဂလာများကိုယနေ့တတိယအောင်မြင်ခြင်းအဖြစ်အထူးတကားကိုရရဲ့ကိုခန္ဓာတို့ကိုပ ਾਵ န်ဆက်စံကြပါ၏အထူးတကားမုံကိုပ ਾਵ န်ဆက်စံရအောင် ကပ္ပန်ခွက်ကိုလဲယူရဤခွက်ကားသင်တို့အဖို့လောငါသွန်လောင်းသောဗြေညံတရားသည်နှင့်ဆိုင်သောငါ၏အသွေးဖြစ်ဤယူရတောက်ကြလော့ငါ့ကိုအောင်းမွေးဖို့ရန်ခကားဤသို့ပြုကြလော့လို့မိန်တော်မူတဲ့အတိုင်အခုချိန်မှတတူကကြည့်စို့ချီးမွှမ်းရယေရှုပြားကတော့ကိုကျေဇူးတင်ပါတယ်အသွေးသွန်လောင်းခြင်းမရှိရင်အပြစ်ဖြေလို့ခြင်းမရှိပါဘူးကပ္ပလာလိုနီးတဲ့ကျွန်တို့ရဲ့အပြစ်ရှိသမျှအရာခသိန်းကိုကိုတော်သည်မိုးပွင့်ကဲ့သို့ အပြစ်နဲ့လုံးဝကင်းစင်တော့ကိုရောအသွေးတော်အပြစ်ဆေးကြလို့ကိုရောကိုကြည့်စုတင်တာဖခင်ဖရားခင်အသွေးသွန်လောင်းကြအပြစ်ကျွန်တော်တို့ရရှိတော့ရာပြီအပြစ်စင်ခြင်းဖြစ်တော့ငရဲတို့သွားရခြင်း၆အောင်ခြင်းအလုံးစုံကနေကျွန်တော်တို့အားလုံးသိလွတ်မြောက်ရခြင်းအခွင့်ရပါပြီဖခင်ဒါကြောင့်အသွေးတော်သွန်လောင်းကြအပြစ်ကိုရောပြေခဲ့တော့အရာခတ်သိအကောင်းခြင်းများကိုယုံကြည်ခြင်းအပြစ်တော်ရှင်လေးလက်ခံကြပါတယ်ထိုအရာများကိုဝန်ခံတတိယအောင်းမေ၍အသွေးတော်ကိုကိုးစားပြုတော်ခြင်းနဲ့ဤခွက်ကိုအတူတကွာပါဝင်ဆက်ဆံကြပါ၏ဖခင် တူတကအသွေးတော်ကိုပေါင်းဆက်စင်အောင်မြေချိန်မှာကျွန်တော်တို့ဒီစခရမာလေထိုးထားပေးတဲ့အသွေးတော်နဲ့ဆိုင်တဲ့ဝန်ခံခြင်းကြင်ငါးချက်ကိုတူတကတူညီစွာဖြင့်ဝန်ခံမွတ်ဆိုရအောင်ယေရှုခရစ်တော်၏အသွေးတော်အားဖြင့်အကျွန်ုပ်သည်အပြစ်လွတ်ခြင်းနှင့်ရွေးနှုတ်ခြင်းယေရှုတော်ကိုခံရပြီအာမင် ယေရှုခရစ်တော်၏အသွေးတော်အားဖြင့်အကျွန်ုပ်၏အပြစ်ရှိသမျှဆေးကြောခံရပြီးအလင်း၌မိသဟာယဖွဲ့ခွင့်ရရှိပြီ။အာမင်။ယေရှုခရစ်တော်၏အသွေးတော်အားဖြင့်အကျွန်ုပ်သည်ဖြောင့်မတ်တော်သူဖြစ်ပြီးအပြစ်ငရေမှကယ်တင်ခံရပြီ။အာမင်။ယေရှုခရစ်တော်၏အသွေးတော်အားဖြင့်အကျွန်ုပ်သည်ဘုရားသခင်စီတို့အစီအတာမရှိတိုးဝင်ခွင့်ရပြီ။အာမင်။ယေရှုခရစ်တော်၏အသွေးတော်အားဖြင့်အကျွန်ုပ်သည်ထာဝရကာလတိုင်မာနနဲ့သူ၏လောက်ရများပေါ်အောင်မြင်ခြင်းရရှိပြီ။ အာမင်ဒီချိန်မှာ logs prayer လို့ခေါ်တဲ့ဆုတောင်းအ or ကိုအတူတကွရွတ်ဆိုကြအောင်။ကောင်းကင်ဘုံ၌ရှိတော်မူသောကျွန်ုပ်တို့၏ဖခကိုတော်၏နာမတော်အားယုံကြည်လေးမြတ်ခြင်းရှိပါစေသော။နိုင်ငံတော်တည်ထောင်ပါစေသော။ အလိုတော်ဒီကောင်းကင်ဘုံ၌အပြည့်စုံသကဲ့သို့မြေကြီးပေါ်မှာပြည့်စုံပါစေသောအသက်မွေးလောက်သောအစာကိုကျွန်ုပ်တို့အားယနေ့ပေးသနားတော်မူပါသူတော်ဘာသည်ကျွန်ုပ်တို့ကိုပြည့်မှားသောပြည့်များကိုကျွန်ုပ်တို့သည်လှတ်ကဲ့သို့ကျွန်ုပ်တို့၏အပြည့်များကိုလှတ်တော်မူပါအပြည့်သွေးဆောင်သောမလိုက်မပါစေဘဲမကောင်းသောအမှုများမှလည်းကယ်နှုတ်တော်မူပါအသောပိုင်းသောအခွင့်နှင့်ဘုံတော်ကိုအာนุပေါ်သည့်ကဗာဆက်ဆက်ကိုရိုနာိုက်ရှိပါ၏အာမင်နောက်ဆုံးအနေနဲ့ဆုတောင်းခြင်းအဖြစ်ကောင်းချီးပေးခြင်းပါတယ် သာရဗျာသည်သင်ကိုကောင်းကြီးပေး၍စောင့်မတော်မူပါစေသော။သာရဗျာသည်သင်၌မျက်နာတော်အလင်းကို흘ွေ၍ဂယုဏစီစုပြုတော်မူပါစေသော။သာရဗျာသည်သင်ကိုမျှော်ကြည့်၍ချမ်းသာပေးတော်မူပါစေသော။ဖခင်၏တော်ထာမလားတော်ခြေချင်းမေတ္တာတော်ယေရှုခရစ်တော်၏၍နှုတ်ကဲခြင်းနှင့်အသက်ရှင်သောဝိညာဉ်တော်ဖရာ၏နည်းအစင်တိုင်းမဆာခြင်းနှင့်တည်ခြင်းတို့သည်ယနေ့ဤနေရာမှကြည်ရှုနေကြသောမိမိနေရာအဲ့တည်တည်ရနေကိုးကွယ်လေးရှိသော ကိ <once> <qué> ုယ်လာတာပြီအကြည့်ဆုံးမှာငွေအဆုံးပေါ်သူခုမှစရကြီးကမအဆက်ဆက်ဒီရှိဒီနေပါစေတော့အာမင်အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ကျွန်တော်တို့ဒီနေ့မှာအပြင်တော့ကနေပြီးတော့ဆောက်လုပ်နေတဲ့ပြုပြင်မွမ်းမံနေတဲ့နေရာအစ်စ်မှာရှိတဲ့အစာဦးနဲ့ပတ်သက်ပြီးတော့ငွေ report လုပ်ခြင်းပါတယ်လူကြီးသူများညီကိုမောင်နှမများเนาะယေဝေးယနေ့မှာရှိကြတဲ့အမိတ်ဆွေများကျွန်တော်တို့ဒီအလှူငွေတွေထဲဝင်ကြတယ်စုတောင်းခြင်း ကျွန်တော်တရင်နေနေရေပူပိုတိုင်းနဲ့ပါဝင်လှူဆောင်တဲ့လူတွေရရှိကြပါတယ်ဆိုတော့အားလုံးရအကူအညီကြောက်မလို့เนาะပြားသခင်အားလည်းတကယ်ပဲကျွန်တော်တို့ကိုညှနတာပေးခြင်းအဖြစ်ဒီยาကိုလှူဆောင်တဲ့ခါမှာဟို90ခိုင်တုံးလောက်ကြီးကြီးသွားပါတယ်။ဒါကြောင့်အားလုံးကိုလဲကျေးဇူးတင်ကြောင်းကျွန်တော်ဒီနေရာကနေပြီးတော့ပြောခြင်းပါတယ်။ဒါပေမဲ့ကျွန်တော်တို့အဆောင်ကမပြီးသေးတဲ့အတွက်ကြောင့်မလို့ဆက်လက်လှူဆောင်သွားမှာဖြစ်တဲ့လှူဆောင်ပြီးသွားတဲ့အရာတွေကတော့เนาะကျွန်တော်တို့စီလင်းနဲ့ပတ်သက်တဲ့အရာတွေနောက် ဒီ scene နဲ့နေရာကြီးကစအနောက်ခန်းနေဖွဲ့ရေနေတော့နောက်ဘက်မှာလေးနောက်ထပ်တဆင့်ပေါ့เนาะအပါဒက်ပေါ့တဆင့်ကျွန်တော်တို့ဒီ theater ပုံစံမျိုးအားလုံးถ่ายပြီးတော့အာကျွန်တော်တို့ဒီ go guest season မှာပါဝင်လိုရအောင်လုပ်ထားလေးရှိပါတယ်ဆိုတော့အဆောင်ကတော့1000အကနေပြီးတော့1300လောက် ठी จองจิជីပေါ့เนาะကျွန်တော်ถ่ายပြီးတော့ကြောက်ဝင်နိုင်မဲ့နေရာဖြစ်ပါတယ်လို့ဒါကြောင့်ဆက်လက်ပြီးတော့ตรีญาပြီးတော့สุตองไปပါကျွန်တော်တို့ ကောင်းသောသောအဆပြုနိုင်တယ်။အခုကျွန်တော်တို့လမ်းတစ်ဝက်ကိုလည်းကြော်လာပြီးတော်တော်လေးပဲအစုံအထည့်ကျွန်တော်တို့ဆက်ပြီးတော့သွားကြပါမယ်။အဲ့တော့ဆက်လက်ပြီးလုပ်မယ့်အရာတွေကတော့ဒီ aircon တွေရှိတယ်။နောက်တစ်ခုကကျွန်တော်တို့ stage နဲ့ sign နဲ့နေရာတွေဟောတာ light နေရာစာ music နေရာစာနောက်တစ်ခုကကျွန်တော်တို့ဒီအနောက်ဘက်မှာ projection ပေါ့နော်လုပ်မယ့်အရာတွေလဲเนาะဒီ projection စာသားတွေเนาะကြမ်းပိုက်တွေထိုးဖို့ရန်အတွက်ကျွန်တော်တို့ဒီနေရာလေးဒီ screen လေးကိုလည်းအာဆင်ဖို့ရန်ရှိပါတယ်။ဒီခါနောက်အာ အရေးကြီးဆုံးကတော့ကျွန်တော်တို့မီဒီယာကဏ္ဍဖြစ်တယ်เนาะကျွန်တော်တို့ဒီကုလဲကျွန်တော်တို့မီဒီယာကြောင့်ပဲအခုလိုမျိုးပိတ်နေတဲ့အချိန်ကာလမှာလုံနေတူကျွန်တော်ဆက်သွယ်ဝင်ရတာဖြစ်ပါတယ်နောက်ခုကတော့ဝင်ငါဝင်ရတာဖြစ်ပါတယ်ဆိုတော့ကျွန်တော်မီဒီယာနဲ့ပတ်သက်တဲ့လိုအပ်တဲ့ပစ္စည်းတွေကျွန်တော်အများကြီးဝယ်ဝယ်ရင်ရှိပါတယ်နောက်ကျွန်တော်ကပ်ပတ်ခင်းเนาะเนี่ยပတ်သက်ပြီးတော့ပြင်ဆင်ဖို့ရင်လည်းရှိပါတယ်ဆိုတော့ဒါလှုပ်ဆောင်မဲ့ဆက်လက်လှုပ်ဆောင်မဲ့နောက်ဆုံးပိုင်းတွေကိုကျွန်တော်အနေနဲ့လုပ်ပြတာဖြစ်တယ်ဒါ့အပြင်ကျွန်တော်တို့ကိုဆက်လက်ပို့ဆောင်နေရဲဆွဲကြအောင်လည်းအမြဲတမ်းစောင့်စားရတယ် အော်ကျွန်တော်ဒီလိုဒီလောက်ကိုလှောက်ဆောင်ရင်းနဲ့ဝမ်းမြောက်ခြင်းခံစားရရိနေတဲ့ခြင်းခံစားရတယ်။အော်ဖျားခင်ပြုတ်လုံးမဲ့အမှုရာတွေတွေ့လဲကျွန်တော်ရံမင်းစိတ်လှရှားပါတယ်။ဟုတ်ပါတယ်။ကျွန်တော်တို့အခုကမ်းမအတက်ဟာတကယ်ကိုဖ ्ला ပပြီးတော့နော်ကျွန်တော်တို့ဝင်လိုက်တာနဲ့တပြိုင်နက်ထဲတကယ်ဝမ်းမြောက်ခြင်းပြဝခံစားရရတယ်။လူမြောက်များဆိုတော့အသက်တာပြောင်းလဲမဲ့နေတာဖြစ်တယ်လို့အကျွန်တော်တို့နော်ခေါင်းဆောင်တရုတ်ခြင်းတွေကခံစားရပါတယ်။ ဒါကြောင့်မလို့ထဲဝင်ပါဝင်တဲ့ညီကုံဝါတယောက်ချင်းဆိုင်ကိုကျမတို့အယံကြည့်စုတင်နေတကယ့်ကိုဘုရားသခင်ထံကလာတဲ့ကောင်းကြီးမင်္ဂလာကိုသိလျက်နဲ့လှုပ်လျက်ရှန်လျက်ခံစားရပါစေလို့ကျမတို့ကလည်းဆုတောင်းပေးပါတယ်။ဒါရီမကတိပဲနဲ့လှုပ်ဆောင်တဲ့ညီကုံဝါတယောက်ချင်းစီတိုင်းဟာလည်းတကယ့်ကြိုးစားပန်းစားနဲ့သရီးရဲ့အစွမ်းသက်တည်ရှိကြမြ၊ဉာဏ်ရှိကြမြနဲ့ဒီဘုရားသခင်ရဲ့ဘုန်းတော်ထင်ရှားမှုရဲ့အတွက်လှုပ်ဆောင်နေကြတယ်။ဒါကြောင့်မလို့ကျမတို့အသိပေးခြင်းနဲ့ဒီနေ့ကျမတို့ပါဝင်လူတိုင်းနဲ့မျိုးကြီးတစုံတစ်ခုချင်းစီတိုင်း အဲ့လာထပ်မှဖြစ်ပေနဲ့အားလုံးဟာတကယ်ဘုရားဘုံတော်ထင်ရှားမှုရဲ့အတွက်တညိတညွတ်တွေဥတည်နေတဲ့ဒီအရာကိုကျမတို့တန်းကောင်ပားကြံပါတယ်။မကြခင်မှာဖျက်ပားတဲ့ဘုရားဘုံတော်ထင်ရှားတဲ့နေရာအတိတ်တကူကျမတို့မြင်တွေ့ရတော့မှဖြစ်ပါတယ်။ဒါကြောင့်မလို့ဆက်လက်ပြီးတော့ပာဝင်းမှုရဲ့အတွက်လည်းကျမတို့ဖိတ်ခေါ်ခြင်းနဲ့ဒီနေ့ကျမတို့ပာဝင်းခြင်းအားဖြင့်ဆုံရှုံသွားမယ့်အရာတွေမဟုတ်ပဲနဲ့ ပြားတစ်ခင်းရဲ့ဘုံတော့ထင်ရှားတဲ့အရာဖြစ်တယ်ဆိုရဲ့အရာကိုနားလည်ပြီးတော့ကျမတို့ရဲ့လက်ကိုဆင်ကြရအောင်ကျမတို့အထက်ထမဘုရားပြထားတဲ့ကောင်းကျင်းမလားကိုပြင်လဲပြီးတော့တွန်းလောင်းရဲ့အတွက်ကျမအားပေးယူပါအခုဒီအဆောင်ကိုဦးဆောင်ပြီးတော့ဗောနောဆောက်လုပ်ပြီးရီနိုဗေးရှင်းအာလုပ်နေတဲ့အညီကို ਆ လေသူကသူဒီဆောက်လုပ်တဲ့သူ့ရဲ့လောအားခဗောနောပြောမှာဆိုရင်ဒါပညာခ तू လောကမຢູ່ပါဘူးသူက तू တက်တဲ့ပညာနဲ့ तू ဆက်ကတ်တာဖြစ်တယ် ဒါကြောင့်ကျွန်တော်တို့ကငွေကြေးတခုတည်းမဟုတ်ပါဘူးเนาะပြင်ရှူတောင်းချင်းတော့တည့်ရက်တက်တဲ့ပြညာနဲ့ပေါင်းဝင်ချင်းအဖြစ်လေကျွန်တော်တို့အကူကြီးလို့ရတဲ့အကြောင်းကျွန်တော်ဒီနေရာကနေပြီးတော့သတင်းကောင်းပွားခြင်းပါလေเนาะလာရောက်ပြီးတော့ကျွန်တော်တို့ကိုလိုက်တင်ကအဆအကြံပေးရတယ်အားလုံးကအဖို့အခါအဲ့လိုမျိုးပေါ့เนาะကျွန်တော်ငွေကြေးမယူဘဲနဲ့တို့တက်တဲ့ပြညာရင်းနဲ့လာရောက်ပြီးတော့ဆက်ကကြတာဖြစ်တဲ့ဒါကြောင့်လေ အခုချိန်အထိကျွန်တော်တို့ဘောနောဆက်လက်ပြီးလုဆောင်နေတာဖြစ်တဲ့အဲဒီ70% 80%အကောင့်လုံးလောက်အထိပြည့်စည်နေတာဖြစ်ပါတယ်။အဲတော့ဆက်လက်ပြီးတော့ကျွန်တော်တို့ကိုတရားစူတောင်းပေးပါလို့เนาะကျွန်တော်တို့ဒီနေရာကနေလို့ဆောခြင်းပါတယ်။အဲတော့အားလုံးကိုညဏ်ကနေအထူးကျေးဇူးတင်အောင်ပြောခြင်းပါတယ်။ဒီစိုင်းပေါ်မှာရရှင်ခောင်းကြီးမင်္ဂလာအထူးဝယ်တက်ရောက်ချင်ရှိပါစေ။